Dale, dale. Namo tata bhagavato arahato sammasambuddhata. Namo tata bhagavato arahato sammasambuddhata. Namo tata bhagavato arahato sammasambuddhata. ကျွန်တော်မိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကကျွန်တော်တို့အတက်အကျဉ်းကြီးတဲ့ပုံကိုယ်ညာအဖြစ်ကြီးတဲ့ပုံကိုယ်တွေကျွန်တော်ယူသစ်စာဖြင့်ကာရောပြပါတယ်တက်သူရွယ်သူငယ်ရွယ်တဲ့သူများတို့လေးစားစာဖြင့်နှုတ်ခွန်းဆက်တာပါတယ်ဒီနေ့ကတော့ကျွန်တော်တို့လေးစနဲ့တန်မြောက်ကျွန်တော်တို့တင်တန်းပေါ့လေအခုကကျွန်တော်ဦးကြီးမောင်ပိုင်ရောက်နေပြီအဲ့တော့ကျွန်တော်ပထမပြီးခဲ့တဲ့အပကလွတ
အားလုံးဓမ္မမစ်ရှင်အားလုံးတီတီတို့အားလုံးကိုနှုတ်ခွန်းဆက်သပါတယ်လို့ဆိုတော့တီတီတို့ဆိုတော့တိမာမဟုတ်လေ။ဟောကျွန်တော်နည်းနည်း remind ပြန်လုပ်တာကျွန်တော်က basic code တောင်းအားလာခဲ့တဲ့တီတွဲတွေဆိုတော့ကျွန်တော်ကဓမ္မမစ်ရှင်တို့ချစ်စနိုးနဲ့တီတီလို့ခေါ်တာပါ။အဲ့ဒါနဲ့ပတ်သက်လို့ပြီးခဲ့တဲ့ပတ်ကလေကိုဂျာစင်ကပြီးခဲ့တဲ့ပတ်က40မြောက်ကိုမနက်ကတင်လိုက်တော့ကျွန်တော်ကဒီကိုမလာခင်နားထောင်ခဲ့တော့အဲ့ဒီမှာကျွန်တော်ပြောခဲ့တာလေးကို spelling တစ်လုံးမှားတာတခုကျွန်တော်ပြန်ပြီးတော့ပြင်ရမယ်။နောက်တစ်ခုကလည်းပဲမိတ်ဆွေတယောက်ကဖုန်းဆက်တယ်။တရားဟိုပြောသွားတဲ့အထက်မှာတဲ့။တရားတွေဟောလို့ရှင်ဒါနကထာ၊သီလကထာ၊မေဃကထာဆိုတာကိုပြောရမယ်လို့ပြောတော့မေဃကထာဆိုတာလေးကိုနည်းနည်းလေးထပ်ပြီးတော့ရှင်းပြပေးပါလားတဲ့။ကောင်းတယ်လေ။ကျွန်တော်ပြောရမှာပေါ့။ဟုတ်ကဲ့။ဒါမှမဟုတ်ကျွန်တော်တို့ကအလေးအကျင့်တစ်ခုရသွားပြီဆိုလို့ရှင်အခုနေတိုင်းနေတိုင်းဟလာအပတ်တိုင်းပတ်တိုင်းကျွန်တော်တို့အစာဟာရအထူးရှင်နေရှိတော့မိမိဒီနေ့လှုပ်လာခဲ့တဲ့ဒါနကုသိုလ်တွေသီလကုသိုလ်တွေကိုအမြဲတမ်းကျွန်တော်တို့ကအလေးချင်လေးရအောင်ညဘက်အိယာဝင်တိုင်းမှာဟိုအားတွေဒီအားတွေဘာမှမတွေးပဲနဲ့တရားလေးမှတ်ပြီးတော့အိတ်တာဟာအကောင်းဆုံးပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ကိုလှုပ်လာခဲ့တဲ့သီလကုသိုလ်တွေဒါနကုသိုလ်တွေအမှကိုကဘာဝနာကုသိုလ်နဲ့အဆုံးသတ်ပိတ်လိုက်တယ်ဆိုတာအမြဲတမ်းအကျိုးရှိတဲ့အလုပ်လေဘာဖြစ်လို့ဆိုတော့ကိုအိတ်တယ်ဆိုတာဒီနေ့အိတ်တာနောက်ဆုံးအိတ်ချင်းလည်းဖြစ်ချင်းဖြစ်ပါလေအိတ်ပြီးတော့ပြန်မနိုးတဲ့လူတွေလည်းရှိတာပဲအိတ်ပြီးတော့ကကျွန်တော်တို့ပြန်မနိုးတဲ့ဆိုတော့ကျွန်တော်မိတ်ဆွေပေါင်းသင်းတွေထဲမှာလည်းကျွန်တော်မြင်တွေ့ကြားသိနေရတဲ့ဆိုတော့ကိုအိတ်ချင်းရလည်းပဲနောက်ဆုံးအိတ်ချင်းဖြစ်မှာဆိုတော့အလေးချင်းလေးကြောင့်အိယာဝန်တိုင်းအိယာဝန်တိုင်းမိမိရဲ့ဘိုက်ကလေးပေါ်ရင်ဘိုက်ကလေးပေါ်မှာလက်ကလေးတင်ပြီးတော့အဲဒီအာနာပါနာလေးဖြစ်ဖြစ်တခုကိုရှုရှာပြီးတော့ကကျွန်တော်တို့ဘာဝနာသွားမယ်ဆိုလို့ရှိရင်အမနာကောင်းတဲ့အလေးချင်းလေးဖြစ်တဲ့အတွက်ကြောင့်ဒီနေ့ကစလို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့အားလုံးဟာအိယာဝင်တိုင်းအိယာဝင်တိုင်းအနည်းဆုံး5မိနစ်10မိနစ်အိတ်မပြောဘူးဆိုရင်အဲ့ဒါကိုယ့်တည်းအခွင့်အရေးပဲကျွန်တော်ကအိတ်မပြောဘူးဆိုရင် complain လုပ်တာမလို့အိတ်မရဘူးနော်အဲ့ဒီအိတ်မရဘူးဆိုလို့ရှိရင်ငါ့အတွက်တရားအားထုတ်ဖို့အခွင့်အရေးရတယ်လို့တစ်ဖက်ကနေပြန်တွေးတာအဲ့ဒါသိကောင်းအဲ့ဒါတရားလေးအားထုတ်ပြီးတော့အိတ်သွားလို့မတော်လို့များပြန်မနှုတ်ဆိုလို့ရှိရင်လေအဲ့ဒါကောင်းသောဂတိကိုတွားရရောက်နိုင်တယ်လေအဲ့ဒါလေးကကျွန်တော်ကတတိဟိုပြုတ်ပေါ့အဲ့တော့ပြီးခဲ့တဲ့ဘက်ကကျွန်တော်ကပြောခဲ့တယ်မဆန်တဲ့လူကဒီနေ့မှပြန်အောင်လို့တို့တွေလည်းဟိုနည်းဖြစ်အောင်ကျွန်တော်တို့လုံနေကြတဲ့ဒါနတွေသီလတွေတေဂါကထာမေဂါကထာမိတ်ဆွေတရားဖုံးဆက်တယ်အဲ့ဒါလေးကိုနည်းနည်းလေးပြန်ပြီးတော့ရှင်းပြပေးပါတဲ့မေဂါကထာဆိုတာကျွန်တော်တို့ကပြောကြတယ်လေ။ဘာတွေပဲလှုပ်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 ကျွန်တော်ဒါနတွေလှုပ်လို့ရှိရင်အမြဲတမ်းဘုန်းကြီးကျောင်းကံတွေလာတဲ့အခါကျကျွန်တော်ငါးပါးတိလာလေးစောက်တည်ပြီးတော့ဆရာကြီးကဆရာတော်ကြီးကတရားဟောတယ်။အဲဒါကျွန်တော်အတရားဟောတဲ့အခါမှာဒါနရဲ့အကြောင်းလေးတိလာရဲ့အကြောင်းလေးဆရာကြီးဟောပြောပြတဲ့အခါကျတော့တခါတရံကြလို့ရှိရင်အချို့ဆရာကြီးကတော့မေဃကထာလေးနဲ့အဆုံးတတ်တယ်။ရင်ရောက်လို့ရှိရင်ဒီနေ့လှုပ်လာခဲ့တဲ့ဒါနတိလာကုသိုလ်တွေကိုကောင်းသောအဆုံးတတ်ခြင်းနဲ့ဖြစ်အောင်အိမ်ရောက်လို့ရှင်တရားလေးထိုင်သွားပါသုံးမလဲကြောင်းမှရှိနေတော့9မိနစ်10မိနစ်ကလေးတရားလေးထိုင်သွားပြီးမှသွားပါဆိုရင်အမ်တန်ပြည့်စုံသောတရားဟောခြင်းဖြစ်တယ်လို့ပြောခဲ့တာကိုကျွန်တော်ကဒါပေမဲ့ကျွန်တော်ကမေဃကထာဆိုတာလေးကိုမေဃကထာပဲကျွန်တော်ပြောလိုက်တော့မိတ်ဆွေတယောက်ကဖုန်းဆက်တယ်အဲ့ဒါလေးကိုနည်းနည်းလေးပြန်ပြီးတော့ရှင်းပြပါလားတဲ့ကျွန်တော်အဲ့ဒါလေးဒီနည်းနည်းစတယ်လို့အဲ့တော့ကျွန်တော်ကအမြဲတမ်းအိမ်မှာလူတိုင်းလူတိုင်းကျွန်တော်ကဒါနကထာလုပ်တယ်လေမနေ့ကျလို့ရှင်ဖေဟာအဲ့လားဆုံးတော့တင်းတဲ့ရေချမ်းကတဲ့ပန်းနေကတဲ့ဒါဌာနကထာပေါ့တီလာခရာ၅ပါးတီလာလေးယူတယ်အခုလည်းပဲအာဇီဝိထမကတီလာဘလို့ယူရတယ်ဆိုတော့ဆရာမျိုးမြတ်ဒီနေ့စာကလေးတွေပြီးတော့ကျွန်တော်ကဓမ္မမိတ်ဆွေတို့အဲ့ဒါထပ်ပြီးတော့ကဆရာတို့ကိုစားကျွန်တော်ကထည့်ပေးပါတယ်အဲ့တော့ကျွန်တော်တို့အာဇီဝိထမကတီလာလေးယူလိုက်တယ်
ပြီးပြီးရင်ကျွန်တော်တို့မှာဘာလို့နေလဲဆိုတာဓာဆိုတာလေမေဃကထာဆိုတာမေဃဆိုတာလမ်းကြောင်းကိုပြောတာမေဃဆိုတာလမ်းကြောင်းတဲ့ဘာလမ်းကြောင်းလဲဆိုတော့ဒီမှာကျွန်တော်တို့ကမေဖို့နိဗ္ဗာန်ကိုရောက်စေနိုင်တဲ့လမ်းကြောင်းကိုမေဃကထာဩဒါကတော့စကလုံးလေးတင့်တင့်တယ်တယ်နဲ့သုံးလိုက်လို့မေဃကထာလူဘိန်းနားလည်အောင်ပြောမယ်ဆိုလို့ရှိရင်တရားရှုမှတ်တာကိုမေဃကထာပဲလေမေဖို့နိဗ္ဗာန်ကိုရောက်စေနိုင်တဲ့အကျင့်လမ်းကြောင်းဆိုတာတရားရှုမှတ်တာပဲအဲ့တော့အများဆုံးကျွန်တော်လုံနေကြတော့ကျွန်တော်အသက်ရှူတဲ့လေ့ကျင့်ခန်းလေးနဲ့ဟလာကျွန်တော်တချို့ကလည်းအာနာပါနာခေါ်တဲ့တချို့ကလည်းပဲမဟာစီနီနဲ့ဆိုရင်ပေါင်းနေပိနေအတူတူပါပဲ principle ကတော့အဲ့ဒီတော့ဘာဒီပဲလှုပ်လာလှုပ်လာဒီမဂ္ဂကထာဆိုတဲ့တရားရှုမှတ်ခြင်းကလေးကမိကြံနေကြတာကများတယ်အခုခေတ်မှာဒါကြောင့်လည်းနိုင်ငံခြားသားတွေကကျွန်တော်တို့ဗုဒ္ဓဘာသာကိုမင်းတို့ဗုဒ္ဓဘာသာငရဲနဲ့၆နတ်နဲ့မြှောက်ပြီးတော့အလူခံတဲ့ဘာသာတဲ့ပြောချင်တာဟုတ်လားဟုတ်တယ်အလူပဲခံဖို့ပဲပြောနေပါလေအလူကြတော့မသေးခင်ထူသွားကြပြောရင်မသေးခင်တရားထိုင်သွားကြလို့ဘယ်သူမှမပြောဘူးသတိထားကြည့်အဲ့ဒါကမဟုတ်တာမင်းတို့ပစ္စည်းတွေရှိနေမယ်ရှာထားလိုက်တာဟာသူခင်ဗျာမသေးခင်ထူသွားပါလားဒါပဲဘယ်သူမှမသေးခင်တရားအထုတ်သွားပါလားလို့ပြောတဲ့လူကအခုခေတ်မှာတော်တော်ရှားသွားပြီအဲ့ဒါကြောင့်ကျွန်တော်ကလိုနေတာလေမေဃကထာတိတ်အရေးကြီးတယ်လှူတာတန်းတာကတန်ត្រာကိုလဲစီမဲ့သဘောတွေ process တွေဒီဟာကတန်ត្រာကိုဖြတ်မယ်ဆိုတော့ဒီဟာကိုပို့ပြီးတော့အဓိကပြောရမှာအဲ့တော့တရားနာပြီဆိုလို့ရှိရင်လေဒါကိုအဓိကထားပြီးတော့ပြောသွားမှာလှူတာတန်းတာတွေကတန်ត្រာကိုလဲစီမဲ့ဟာတွေတန်ត្រာကိုပြက်စီတာလဲရှိတယ်ဆိုပြီးတော့ဓမ္မကတိကတွေကဒါကိုဦးစားပေးဖို့ကတိတ်အရေးကြီးတာဒါပေမဲ့အခုခေတ်မှာအဲ့ဒါနည်းလာပြီဒါကြောင့်ကျွန်တော်ကဓမ္မကတိကတွေဟောတာမဟောတာသူတို့ရဲ့တာဝန်ကျွန်တော်ကနားလည်ရမယ်အပြီးဒီမှာသင်ထားပြီဆိုတော့ဒါကပိုအရေးကြီးတယ်ဆိုတော့မေဃကထာကိုကျွန်တော်ကလှုပ်ရှင်ခြင်းလို့ဓမ္မမိတ်ဆွေတို့နေတိုင်းစွန်းတော်ကတ်တဲ့ရေချမ်းကတ်တဲ့ငါးပါးသီလတွေစောင့်တည်ပြီးတရားမထိုင်ပြတဲ့လူကရှိတယ်လေဘာလို့ဆိုတော့ကိုကဟလာကျွန်တော်လူမှုရေးနေရာတဲ့ကိုယ်တားရီတမီးရရှိတယ်အိမ်တော်ရရှိတယ်စီးပွားရေးတွေလုပ်ရတယ်ဆိုတော့ဒါကကျွန်တော်တို့ဘက်ကအင်မတန်မှအားနည်းနေတဲ့အချက်အဲ့တော့အားနည်းနေတော့တနေ့တနာရီနှစ်နာရီတန်ရမယ်ဆိုတာကတော့အချိန်ရရင်တော့ဟုတ်တာပေါ့တကယ်လက်တွေ့ကြတဲ့အခါကျတော့မလွယ်တဲ့အခါမှာအနည်းဆုံးအိယာဝင်နေ15မိနစ်လောက်ကချက်ချင်းဘူးမှမအိပ်ဘူးခေါင်းနဲ့ခေါင်းနဲ့ထိပြီးတော့အိပ်ပျော်သွားတယ်လို့ဆိုတာတော်ရှားပါတယ်အနည်းဆုံးကျွန်တော်ဟိုအတွေ့ဒီအတွေ့နဲ့15မိနစ်မိနစ်20လောက်နေပြီးတော့မှလူကပင်ပန်းနဲ့အိတ်သွားတော့အဲ့ဒီမအိတ်ခင်စာကြားလေးမှာအကျင့်ကောင်းလေးတစ်ခုရအောင်မေဃကထာဆိုတာနိဗ္ဗာန်မဲ့ဖို့ကိုရစေနိုင်တဲ့အကျင့်လမ်းလေးကဘာလဲဆိုတော့အဲကျွန်တော်တို့လုပ်နေချာအာနာပါနတရားရှုမှတ်တာလေးကိုပြောတာလေအဲ့တော့တရားတွေအားထုတ်လို့တရားတွေလာပြီးတော့ကျွန်တော်တို့ဟလာအလှူတွေလှုပ်လို့ကျွန်တော်တို့တရားဟောသွားတဲ့ကမ္မဒီညာလေးမှာတင်ကျွန်တော်ရက်သွားကြရဲဆိုတော့ကျွန်တော်တို့ကအပြစ်ဓမ္မတွေသင်နေတဲ့ပုဂ္ဂိုလ်ကကိစ္စမရှိပါဘူးဒါတရားဟောတဲ့ဓမ္မကတိကတွေရဲ့တာဝန်ကတော့သူတို့အလောက်သူတို့လုပ်ပဲဒါကိုမပြောပေမဲ့လို့ကိုကသိနေတယ်ဆိုရင်ကိုကကိုအဆုံးတတ်တတ်ရမယ်လေဒါကြောင့်လို့ကျွန်တော်ကမေဃကထာဆိုတာမေဖို့နိဗ္ဗာန်ကိုရောက်စေနိုင်တဲ့အကျင့်ကောင်းကထာဆိုတာကစကားပြောတာလေဘုန်းကြီးကကျွန်တော်ပြောခဲ့တယ်ကထာဆိုတာကတိကဆိုတာတက်ကြိုမှာကတိကဆိုတာဟောပြောပြတဲ့ပုဂ္ဂိုလ်ကတိကမေဃကထာဆိုမေဃအကြောင်းကိုဟောပြောခြင်းကိုမေဃကထာဆိုတာကမင်းရှင်တရားကဖုံးဆက်တာကအဲ့တော့ကျွန်တော်ပြောချင်တာကတရားလေးအာထုတ်ပါလူပိုင်းစကားနဲ့ပြောရင်ဘယ်တော့အာထုတ်ရမလဲနေ့တိုင်းအာထုတ်ရမလဲဘယ်မှာဘယ်အခါမှာသွားအထုတ်ရမလဲမအိတ်ခင်မှာအာထုတ်ပါဘာဖြစ်လို့မအိတ်ခင်လဲမအိတ်ခင်ဆိုတာကကိုကအခုအိတ်ချင်းဒီပြန်နိုးမဲ့အိတ်ချင်းလားပြန်မနိုးမဲ့အိတ်ချင်းလားကိုကမသိတဲ့အခါကျတော့အိတ်နေတဲ့အချိန်ခါလေးမှာနောက်ဆုံးအဆုံးသတ်တနေ့ကုန်မှာတရားလေးအာထုတ်ပြီးတော့သေဝိုင်းရင်လည်းပဲအသေးကောင်းတယ်ကျွန်တော်ကဂတိဆိုတဲ့ကောင်းရာသူဂတိကိုကျွန်တော်ကရောက်သွားနိုင်တယ်အမှတ်တမဲ့နဲ့အိတ်လိုက်လို့အုံနောက်တွေးစောပေါက်ပြီးတော့ပြန်မနိုးပြီဆိုရင်ကြီးစွာသောဆုံဆုံချင်းဖြစ်တတ်တော့ကျွန်တော်ကဂတိထားရမယ်ဗုဒ္ဓဘာသာတွေဖြစ်နေပြီအဘိဓမ္မာတွေသင်နေပြီဆိုရင်ဟဲဒီဟာကတိတ်ကိုအရေးကြီးလို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟာအကျင့်လေးတစ်ခုကိုထားပေးပါကျွန်တော်ပြောခြင်းတဲ့အသေးပါလေအဲ့တော့မိတ်ဆွေကိုကျွန်တော်ကတယ်လီဖုန်းနဲ့မိတ်ဆွေဒါကိုပြောတာပါတရားလေးအားထုတ်ဖို့ပြောတာအဲ့တော့နေတိုင်း15မိနစ်အနည်းဆုံးဆိုရင်ဒါဘာဖြစ်တယ်လဲဆိုတော့ကျွန်တော်ကအာသနကံဖြစ်တယ်လို့လည်းပြောလို့ရအကျင့်ရသွားပြီနောက်ပိုင်းမှာလာတော့မယ်အာသနကံတို့အာစိနကံတို့အဲ့တော့နောက်ဆုံးမှာကျွန်တော်ကဒါလေးနဲ့ကျွန်တော်အဆုံးသတ်သွားလို့မတော်တဆများကျမ်းမာရေးချိုးတယ်လို့အသက်ပြန်ပြီးတော့ရှင်မလာရင်လည်းပဲကောင်းရာဂတိကိုရောက်ဖို့ကအထောက်အကူအများကြီးပေးတယ်ပေါ့ဒီညလေးမှာလည်းကျွန်တော်တတိထားရမယ်လေတတိယလို့ကြားဖြတ်ပြောရမယ်
ဗမာစကားလုံးမှာနှစ်မျိုးရှိတယ်ဂတိနဲ့ဂတိဆိုတာခဏခဏကျွန်တော်ပါတယ်ကျွန်တော်လည်းစမသိဘူးအမေဒီမှာမသိငယ်ရေးချင်တာပဲမင်းငါဂတိပေးပါတယ်ဟိုငငယ်တော့သမီးစားရေးတာဓာရင်းနဲ့ရေးခဲ့တာပေါ့အမလေးငါမင်းကိုဂတိပေးတယ်အခုမှတော့ပြန်ရှက်နေတာငါရေးတဲ့စာရင်မှားနေတာပဲဂတိနဲ့ဂတိဂတိဆိုတာကစကားပြောတာကထာဂတိပေးတယ်ဆိုတာကကြီးနဲ့ရေးရတယ်ဂတိဆိုတာကဆိုတော့ကျွန်တော်ကမန္တလေးမြို့ကိုယထာနဲ့သွားတယ်ဟလာပါဠိစကားလေးဆိုလို့ရှိရင်အဟံအကျွန်ုပ်ဒီမန္တလေးနဂရံမန္တလေးမြို့ကိုယထေနယထာဖြင့်ဂစ္ဆာမိသွား၏တဲ့ဟောကျွန်ုပ်ဒီမန္တလေးနဂရံမန္တလေးမြို့ကိုယထေနယထာဖြင့်ဂစ္ဆာမိသွားတယ်သွားတယ်လာတယ်ရောက်တယ်ဆိုရင်ဂငယ်နဲ့သုံးရတဲ့အတွက်ကြောင့်ဂတိဆိုတာဒီဘဝသင်ပြီးတော့နောက်တဘဝတစ်ခုရောက်မှာသွားမှာမဟုတ်လို့အဲ့ဒီလာရဂတိကိုသုံးရင်ဂငယ်နဲ့သုံးရစကားပြောလို့ဂတိပေးတယ်လူတယောက်ကိုငါမင်းကိုဒီနေ့လာခေါ်ပါမယ်ဆိုရယ်ဂတိပေးတာကြောင့်ကထာဆိုတဲ့စကားပြောတဲ့အတွက်ကြောင့်မလို့စကားပြောတဲ့ဂတိကိုရေးချင်ရင်ဂတိကကြီးနဲ့ကျွန်တော်ရေးရပါတယ်။ပွားတဲ့မိမိဘဝရောက်မဲ့ဘဝကိုပြောမယ်ဆိုရင်ဂတိကိုကျွန်တော်ပြောရတယ်။အဲ့တော့ဒီမှာဘာကြောင့်လဲဆိုတော့အဟံမန္တလေးနဂရံယထေနဂစ္ဆာမိငါမန္တလေးကိုယထာနဲ့သွားမယ်ဆိုတော့ဂငယ်နဲ့ရေးလို့အဲ့ဒါလေးကိုမှတ်ထားဂစ္ဆာမိဂစ္ဆာမိဆိုတာလေကျွန်တော်ဟိုတရဏဂုံ၃ပါးဟုတ်ရလို့ရှင်လေအဲ့ဒီဂစ္ဆာမီးကပါတယ်လေအဲ့တော့အဲ့ဒါလေးကိုလည်းတတိယလို့ကျွန်တော်ကကကြီးနဲ့ကငယ်နဲ့ခဏခဏမှားကြလို့လေအဲအခုခေတ်ကအဲ့ဒါလေးတွေကအရေးကြီးတဲ့ spelling လေးတွေကဟိုကျွန်တော်တို့ကဗမာစာကဗမာပြန်နေပြီးခွာလာလဲကြာပြီအင်္ဂလိပ်စကားလည်းကောင်းမတတ်ဗမာလူကလည်းမေးအာဒုက္ခတွေရောက်နေတာကျွန်တော်တို့ဘဝကလေတေချာစဉ်းစားရင်တနာကိုတိတ်ကောင်းတာအဲ့တော့ဒါလေးတွေကအခြေခံလေးတွေပြန်ပြီးတော့လေ့လာတာဒါကိုကျွန်တော်ပြောချင်တာအဲ့ဒီဂတိတို့ဂတိဆိုတာကောင်းရာဂတိကိုရောက်ဖို့အတွက်ကအဲ့ဒီတရားအားထုတ်တဲ့အကျင့်လင်းကိုနေ့တိုင်းနေ့တိုင်းညဘက်အိပ်ရမဝင်ခင်မှာတရားလေးရှုမှတ်ပြီးတော့အိပ်ပါလို့ကျွန်တော်ပြောတာ။ဘာဖြစ်ဆိုတော့တချို့လူတွေကတရားအားထုတ်ပြီဆိုလို့ရှိရင်တို့ကတရားစခန်းကိုဝင်မှဆယ်ရက်စခန်းတစ်လစခန်းသုံးလစခန်းဝင်မှတရားထိုင်တယ်လို့တချို့ကယူဆကြတယ်တချို့ကလည်းမနေ့ကအနည်းဆုံးတန်နာကြီးညနေကိုတန်နာကြီးလောက်မှန်မှန်ထိုင်မှတရားကိုရှုမှတ်တယ်လို့ထင်ကြတယ်အဲကျွန်တော်ပြောချင်တာလေကျွန်တော်မိတ်ဆွေတငယ်ချင်းနေတချို့ကတရားစခန်းကို3လဝင်တယ်ဒီအင်္ဂလန်မှာ3လဝင်တရားစခန်းလည်းထွက်ကောတကယ်အဖြစ်အပျက်ကိုပြောနံနော်နာမည်တော့ပြောလို့မဖြစ်ဘူးအဲ့ဒီတရားဝင်တဲ့ပုဂ္ဂိုလ်ကတရားစခန်းကလည်းထွက်ကောအိမ်ပြန်တော့မယ်ဆိုတော့သူကားလေးယူလာတော့ကားတော့ရှာတဲ့ခါကျတော့အဲ့ဒီ handbag ကို handbag ဆိုတာအမျိုးသမီးပေါ့ကားပေါ်မှာတင်တယ်ကျွန်တော်မပြောဘူးပြောရမယ်တော့ပေါ်ပေါ်လာကားမှာတင်တယ်ကားမိုးပေါ်မှာ handbag ကလေးကိုတင်တယ်တော့ရှာတယ်တော့ရှာတဲ့ခါတော့လဲတွေ့လဲတွေ့ရောကားဖွင့်ပြီးတော့မောင်းထွက်သွားတယ် handbag ကကြံနေခဲ့တော့တော့ပြောချင်တာက3လတီတီတရားထိုင်နေတယ်တရားဒီနေ့ထွက်တဲ့အခါကျတော့တတိတရလွတ်ပြီးတော့ handbag ကြီးကြံနေခဲ့တယ်တယောက်နောက်တယောက်ကတနေ့ကိုတနာကြီးမနေ့တနာညနဲ့တရားထိုင်တယ် shopping လုပ်တယ် shopping လုပ်ပြီးတော့ပစ္စည်းတွေထည့် handbag လေးကို shopping trolley မှာချိန်ထားတယ်ချိန်ထားပြီးတော့အာကားထဲမှာပစ္စည်းတွေထည့်ပြီးလည်းပြီးတော့အဲ့ဒီ trolley လေးနဲ့ပတ်စံချိန်ထားတဲ့အိတ်လေးကို trolley ဘေးမှာသွားချတယ်ပြန်လာတယ်အိမ်ကိုပြန်လာတယ်နှစ်နာရီသုံးနာရီကြာတော့ဟိုကအဲ့ဒီစူပါမားကတ်ကနေဖုန်းဆက်တယ်ဘာအတွက်ဆက်တာလဲပစ္စည်းကြံနေခဲ့လို့ဘာကြံကြံနေခဲ့တယ်တွေးပါတယ်နာမည်ကမဟုတ်ဘူးလားဆိုတော့အဲ့တော့မှဟာသွားပြီးတော့ရှာတယ်သွားရှာတဲ့အခါကြတော့အဲ့တော့မှသွားပြီးတော့ရတယ်ပြောရင်သတိမှုအကြောင်းနေတာပါလားမပြောပါဘူးနာမည်ပြီးတော့ဆိုတော့အဲ့လိုလေရှိတယ်အော်ကျွန်တော်ပြောတယ်တရားအထုတ်တယ်ဆိုတာဟာနော်ကျွန်တော်တို့တွေကတရားထွက်ပြီဆိုရင်ထောင်ထွက်တယ်လို့ဖြစ်လာထောင်ကထွက်လာတဲ့လူများလေထောင်က15မိနစ်ကြာတယ်လို့ထောင်ထွက်ဆိုပျော်နေတာငါလွတ်လပ်သွားပြီဆိုတရားလဲအားထုတ်လို့3လစကန်လဲဝင်တော့ပျော်ပြီလေဒီခါတော့ထောင်ထွက်လို့ဖြစ်လာတာအကုန်မေ့သွားတယ်အဲ့လိုဖြစ်ရအောင်အဲ့ဒါတ
တရားထိုင်တာမဟုတ်ဘဲအညောင်းလာထိုင်တာတကယ်တော့စကားချင်းပြောမယ်ဆိုရင်ဘယ်သူမှလမ်းကားဒါပြောကြည့်ပေါ့သုံးနာရီတရားထိုင်ရတော့ဘာမှတိုးတက်မလာဘူးဒီတော့လေးကိုယူရဟာဟန်ဘက်ကြီးကိုအပေါ်မှာအကုန်ထားပြီးကားမိုးဝတ်တင်ကားကီးလဲရအောင်အကုန်မိတ်တော့ထွက်သွားတာအဲ့ဒါတကယ်လက်တွေ့လေအဲ့တော့တရားအထုတ်တဲ့အခါကျတော့ကိုယ့်ကိုအမြဲတမ်းစမ်းစစ်ရတယ်ငါဘလောက်ထိအောင်ငါတရားတွေရှုမှတ်တယ်ညတိုင်းဟာအခုတန်းထုံရပြောတယ်ညတိုင်း15မိနစ်ငါတရားတွေအထုတ်လာပြီဟုတ်ပါပြီတလားကြားတယ်တလားကိုယ့်ကိုမကြမကြပြန်ပြီးတန်းရတယ်ပေထန်လေးနဲ့ငါဘလောက်ထိအောင်တိုးတက်လာပြီလဲဆိုတာအဲ့ဒီလိုမှမတန်းတက်လို့ရှိရင်တရားအထုတ်တာအမိသာရှိတာကိုကတိုးတက်မှဘာတခုကိုလို့ညပဲညပဲတရားဟိုဖျားရှိမှလာပြီတရားတနားတနားထိုင်မှတရားအထုတ်တာမဟုတ်ဘူးဒီလိုအကျင့်လေးရသွားပြီမနဲ့မိုးလင်းတာနဲ့မျက်စိဖြစ်တော်နဲ့ဖွင့်လိုက်တာနဲ့ငါတို့ဒီနေ့ခဏိကတတိလေးနဲ့ဘာပဲလို့ငါအမှတ်တရားလေးတွေဒါတွေကအကုန်လုံးတရားတွေပဲတွေ့ရတာမျက်စိနဲ့တွေ့တာတွေနားနဲ့ကြားတာတွေအနံ့နေအရသာတွေထိတွေ့ရအကုန်လုံးကတရားတွေပဲဒါတွေကိုငါရှုမှတ်ပြီးတော့နေမယ်ဆိုတဲ့ခဏိကတတိလေးနဲ့နေသွားနိုင်လို့အကျင့်ရလာပြီဆိုလို့ရှိရင်တိုးတက်မှုဆိုတာရှိတာအဲ့ဒီတိုးတက်မှုလေးကိုကိုကသိရမယ်အခုကျွန်တော်တို့ကြောင်းတော့ဒီကနေ့ပြောလိုက်မယ်အဲ့ဒါလေးနဲ့တိုင်းတာအဲ့တော့ဘာလဲဆိုတော့တိုးတက်မှုဆိုတာအခုဒါမေဂကထာကိုပြောရင်းနဲ့ဆက်သွားလို့ပါနောက်ပြီးတော့မှကျွန်တော်ရဲ့ဟိုပုံပိုင်းကိုဘာလို့ပုံပိုင်းသိမပြောကြရလဲကျွန်တော်ငရေကန်းကနေပြီးတော့တက်လာပြီလေငရေကန်းတက်တော့တိတ်ပြီးတော့ကဟိုဥစားမဖြစ်သေးဘူးဆိုတော့ကျွန်တော်ကဘာပြောလဲဆိုလို့ရှိရင်ကိုယ့်ကိုတရားနဲ့အားထုတ်လာလို့ဘလို့တိုးတက်လာတယ်ဆိုတာကိုတိုင်းတာတဲ့နည်းလေးကိုပြောပြမယ်အဲ့ဒါတိတ်ရေးကြည့်တယ်ပေါ့နော်အဲ့ဘာလဲဆိုလို့ရှိရင်အဲခန်းချမ်းအဲငုံညက်ကဲနိဝရဏအဲ့ရတဲ့လင်္ကာလေးပေါ့တဲ့ကျော်ကြည်လင်ပဲဓမ္မမေဆရာအဲ့ဒါဒီနေ့ဝေရဆရာမပါပါဘူးဒါကြုံတိုင်းအဲ့ဒါလေးတော့နည်းနည်းကူထိုင်းတော့ပြီးမှကူပေါ့တရားအထုတ်လို့ရှိရင်မိမိကိုမိမိဗာနီးနဲ့ပဲတရားအထုတ်တော့ကျွန်တော်ပြောနေတာလူတယောက်ဟာတရားကုဏ15မိနစ်ညဘက်အရာဝင်လို့ကြင့်ဒီပဲဖြစ်စေနေ့စဉ်တနာရီနှစ်နာရီထိုင်လို့ရှိရင်ကိုယ့်ကိုတရားတိုးတက်တယ်မတိုးတက်တော့တိုင်းတာတဲ့နီးလေးကိုလင်္ကာလေးဆက်ပါတယ်ခံချမ်းနုညံကင်းနီဝကင်းနီဝရဏတကြွာကြည်လင်ပြီတဲ့ဟောအဲ့ဒါလေးကိုပါဠိလိုပါသိတဲ့ရင်ကံလစိတ်တေမုဒုစိတ်တေနုညာနုညာနုညာမုဒုနုညာဘောင်းနဟာထုံးမဟုတ်ဘူးမုတ်ကိုယ်ကိုတရားတွေဘယ်လောက်ပဲရှိဒါချွားဖို့မဟုတ်ဘူးเนาะမိမိပါမိမိတရားအထုတ်တာ progress ဖြစ်တယ်မဖြစ်တော့တိုင်းတာတဲ့ပေတံလေးကိုပြောပြတယ်ခန့်ချမ်းနုညံကင်းနီဝဒါလေးဆိုရင်ကင်းနီဝဒါဆိုရင် top and you are not ကင်းနီဝတက်ကြွကြည်လင်ပြီတဲ့တရားအထုတ်တဲ့လူတယောက်ဟာမိမိတရားအထုတ်တဲ့ need ဒီစနစ်တကျလည်းဖြစ်လာတယ်မှန်မှန်နဲ့လောက်လာလို့တိုးတက်မှုရှိလာတယ်ဆိုမိမိကိုမိမိအဲဒီဟာဒီနဲ့တိုင်းတာရပါတယ်တနည်းအားဖြင့်အဲဒီဟာဒီဟာမိမိရဲ့ခန္ဓာကိုယ်ပေါ်မှာပေါ်ပေါက်လာပါတယ်အဲဒီပေါ်ပေါက်လာတဲ့ဓာတ်ရှိလာပြီဆိုကိုယ့်ကိုသိရတယ်ငါတရားအထုတ်တာဟာတိုးတက်လာပြီဆိုတဲ့နည်းလေးကိုပြောပြကံလစိတ်တွေမုဒုစိတ်တွေနိနိဝရဏစိတ်တွေဥဒကစိတ်တွေပတ္တနာစိတ်တွေတဲ့ဒါပါဠိလိုကြက်ချင်းကြက်မကြက်ချင်းလဲကိစ္စမရှိကျွန်တော်တို့သိထားမှာကဟိုဘက်ကဗမာလိုရေးထားတဲ့လင်္ကာလေးရရင်ကောင်းပြီခန့်ချမ်းနုညံ့ကင်းနီဝတက်ကြွကြည်လင်ပြီတဲ့တရားအားထုတ်တဲ့လူတယောက်ရဲ့စိတ်နေသဘောထားဘယ်လိုဖြစ်လာလဲဆိုရင်
ခန့်ကျန်းတယ်တဲ့ခန့်ကျန်းတယ်ဆိုတဲ့အဓိပ္ပာယ်ကဩစာပေါ့မိမိကိုမိမိ confidence တက်လာတာကိုပြောတယ်ကာဏစိတ်တွေဆိုတာကလူတယောက်ဟာကိုကကောင်းတာတွေလုပ်နေလို့ရှိရင်မကောင်းတဲ့လူတွေကြားထဲမှာကိုကခေါင်းထောင်ရဲတယ်အဲ့ဒါလိုစိတ်မျိုးပြောတာကိုကတရားတွေအားထုတ်နေပြီဆိုတော့တရားအားမထုတ်တဲ့အချိန်ကနေရှင်လိုက်ငါ့ကိုငါ confidence ရှိလာပြီဆိုတော့စိတ်ကိုကတခါတည်းနည်းနည်းဟိုပေါ့တန်ရှင်းကြည်လင်လာတဲ့ဟာကိုပြောတာခံကြမ်းတယ်လို့ပြောတယ်ပမာစကားလေနောက်တစ်ခုကနုညံ့တယ်တဲ့မှုတုစိတ်တွေအရင်နဲ့မတူတော့တရားအားထုတ်လို့တိုးတက်လာပြီဆိုရင်အဲ့လူတယောက်ကပြောတာဆိုတာနေလိုက်ခဏနည်းနည်းပြောင်းသွားတယ်အရင်တော့စိတ်ကြမ်းကိုကြမ်းကျွန်တော်တို့အာလဝကနဲ့ညီကိုလာတော့အောင်မရတဲ့ပုံကိုတွေကအဲ့ဒီတရားအထုတ်လို့ရှိရင်မျက်နာကိုကအစသူကထိုးထိုးတာတာပြောတာဆိုတာညင်သာလာတယ်တဲ့အဲ့ဒါကမုဒ္ဓစိတ်တယ်နူးညံ့တာတယ်ပြင်းညီဝရတယ်နိဝရဏစိတ်တယ်နိနိဝရဏဆိုတာကနိဝရဏတရားဆိုတာကလေကျွန်တော်တို့စိတ်တယ်ဒီဘက်ကသွေထိုးတာဒီဘက်မှာနေရတွေ့ရမလားဗမာပြအယောက်ကြတော့ဗမာစကားလည်းမတတ်အင်္ဂလိပ်လည်းကောမတတ်ဆိုတော့စိတ်တယ်ဆိုတာဒီလိုရေးရမယ်ကျွန်တော်ပြောတာလေနိနရနိရဏတရားဆိုတာကကာမိစန္ဒဗျာပါဒဌိနာမေတ္တာဥဒိစ္စကုက္ကုစဝိသိကိစ္စနိရဏတရား၅ပါးဒီလိုလိုပြောနေတာကိုကျင့်ကြက်ထားရတော့ပေါ့အဲ့တော့အရင်တော့ကတရားအမထုံစိတ်တရားလေးချက်တော်နာတိနဲ့တောင်းတောင်းတောင်းနဲ့ဟိုဟာစိတ်တရားဟိုရောက်တဲ့ကတောက်ဆိုလက်ကျိုးလေးဖြာချအဲ့ဒါမျိုးတွေဖြစ်တယ်အခုတရားအထုံနေတဲ့လူတွေကကိုတွေ့နေတဲ့ဟာတွေကိုစိတ်ကလေးကတတိလေးကတ်နေတဲ့ခါကျတော့အာတွေ့တဲ့အာယုန်နဲ့တတိလေးနဲ့ဖတ်ခနဲ့ကတ်နေပြီဆိုရင်ဒါကိုကနိဗ္ဗာန်တရားတွေနည်းနည်းနဲလာတယ်ဆိုတော့ကိုသိတာပေါ့ဥဒ္ဒကစိတ်တွေတဲ့စိတ်ကလေးကတက်ချွာလာတယ်မြူးနေတယ်အမှတ်တရားလေးကိုမှန်မှန်လေးတရားအထုတ်လို့ရှိရင်ဒီပုဂ္ဂိုလ်ကသူ့ရဲ့စိတ်ကလေးကအမြဲတမ်းတက်ချွာပြီးတော့နေတယ်တဲ့enthusiastic ဖြစ်နေတာဒီတရားမှတ်တာလေးကိုပဲဘာမှမဟုတ်ဘူးလို့လူတွေကထင်ရပေမဲ့သူ့အတွက်ကအင်မတန်နေလို့ထိုင်လို့ကောင်းတယ်တဲ့ဒါကြောင့်သူ့စိတ်ကလေးကဒါကိုပဲအာယုဆက်ပြီးတော့အင်းငါတော့ဒီနေ့ဒီနေရာလေးမှာငါစိတ်ကလေးကိုတွေ့တဲ့အာယုနဲ့ငါခဏိကတတိပိနဲ့ဖြစ်အောင်နေမယ်ဆိုတဲ့စိတ်ကလေးကအာတိတရှိလာတယ်စိတ်တွေတက်ကြွလာတော့ဥဒ္ဒက်ကစိတ်တွေလို့ခေါ်တယ်ကြည်လင်တယ်ဆိုတာပတ္တနာစိတ်တွေပတ္တနာဆိုတာအော်အဲ့ဒီပတ္တနာနဲ့ပတ်သက်လို့အဲ့ဒီပတ္တနာမှာရေးချလေးထက်လိုက်အဲ့ဒါတေယတရေကိုလည်းပတ္တနာဆိုရင်တေယတရေကိုလည်းခေါ်တာဒါမှမထားတော့ပတ္တနာစိတ်တွေဆိုစိတ်ကလေးကကြည်လင်းနေတယ်အဲ့ဒီတရားမှတ်နေတဲ့ပုဂ္ဂိုလ်တွေကသူ့ကိုကြည့်လို့ရှိရင်စိတ်ကောကိုကြည်တတ်တယ်ဆိုပါတော့သူ့မှာအနာယောဂါတွေရှိနေပေမဲ့လို့သူ့ရဲ့နေပုံထိုင်ပုံကအနာယောဂါနဲ့သူ့နဲ့ကဘာမှမဆိုင်ဘူးလို့သူကနေတယ်ခါရီဘလောက်ပဲနာအဲ့ဒီလူကခါနာတာဒီခါနာတာပဲငါစိတ်ကိုလာမထီစင်တယ်ကိုသာနာစေစိတ်မနာဆိုတော့အဲ့လိုတရားမှတ်နေတဲ့ပုဂ္ဂိုလ်တွေကယောဂဝေဒနာတွေရှိမလို့အငြီးအညူမရှိဘူးတဲ့ဒါကိုပြောတာခြေလင်စိတ်တွေဒါကစိတ်ကလေးကကြီးနေတယ်တရားကိုမိသားစုမိတ်ဆွေသင်္ကေတချင်းအပေါင်းအသင်းတွေအမလေးအသေးအံဖြစ်နေတယ်ဘာဖြစ်လဲတကန့်စီနေတတ်တယ်ကိုမှယောဂဖြစ်နေတာတော့မှကိုယ်အနဲ့ကိုတကန့်စီနေတတ်ပြီဆိုတော့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းမိဘဆွေမျိုးသားချင်းမကြမ်းမမာဖြစ်နေလေမကြမ်းမမာဖြစ်တဲ့အခါမှာကိုကသွားပြီးတော့ကမေးချင်းမြန်းချင်းပြုတ်ပဲလို့ကြာတဲ့ချိန်မှာကိုနဲ့သူနဲ့မဆိုင်သလိုနေတတ်လာတယ်တဲ့ဒါကအင်မတန်ခက်ခဲတဲ့အခြေအနေပေါ့ဒါပေမဲ့တရားအထုတ်လို့ရှိရင်အဲ့ဒီဟာလေးတွေကတိုးတက်လာတယ်တဲ့ဒါကြောင့်မလို့တနေ့ကိုတနားကြီးထိုင်ဖို့ကျွန်တော်တို့မပြောဘူးတိုးတက်သလားမတိုးတက်သလားဆိုတော့ကိုယ့်ဟာကိုတိုင်းတာကိုအဲ့ဒီဟာလေးတော့ချက်ထားဖို့ကောင်းတယ်တဏှာကြီးတရားထိုင်ပြီးတော့ shopping သွားလို့တော့ handbag ကြီးကိုစူပါမားကတ်မှာထားခဲ့တယ်တဏှာကြီးနှစ်နာရီအိမ်ပြန်လာတယ်တတိတည်းမရဘူး what's the point of doing the meditation ဆိုတဲ့ question ကပေါ်လာတယ်ဒါကိုပြောတာ3လသွားတရားထိုင်တယ်3လတည်တည်နေရောညရောတခါတည်းတရားတွေမှတ်ပြီးတော့အိမ်ပြန်မဲ့နေကြတော့ထောင်ထွဲသမားလို့အကုန်မေ့ပြီးတော့ handbag ကြီးကိုကားအမိုးမှာထားပြီးတော့ကားမောင်းထွက်သွားဆက် what's the point of meditating ဒါကိုကျွန်တော်ပြောချင်တယ်တရားပြောရစားဒါလီနဲ့တိုင်းတာတဲ့အခါကြတော့မှဩငါလုတ်တာဟာတိုးတက်လာပြီမတွေ့သေးဘူးဆိုရင်ထားခါထက်ကနေတိုင်းလုတ်ပါလို့ကျွန်တော်ကမြေတားရခင်အဲ့တော့ဟိုတယ်လီဖုန်းဆက်ပြီးမေးတယ်မိတ်ဆွေတယောက်ကမေကကထာဘာလဲဆိုတာလေးကိုပြောရင်းနဲ့ဒီအချက်ကိုကျွန်တော်ရောက်သွားတာဟုတ်ဟုတ်ဒါအစားလေးပေါ့ဟိုကျွန်တော်ကသွားရမယ်ကျွန်တော်တို့
ပြောနေတဲ့ငရဲကန်းလေမပြီးသေးဘူးကွာတန်ရောစင်ဟာရှင်နေတယ်လေအဲ့တော့ကျွန်တော်ငရဲတို့ဥစ္စာတွေကိုကျွန်တော်ကပြောရမယ်အဲ့တော့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြီးသွားတဲ့ဟာလေးဘာမှမဖြစ်ဘူးပြီးပြီလားเนาะဒါလေးเนาะအဲ့ဒါကလေကျွန်တော်တို့တရားအထုတ်တဲ့အခါတော့ကျွန်တော်က apply ပြီးဒီမှာသင်နေဆိုတော့အဲ့ဒါကိုပြောတာလေဒါတွေကအပြီးဒီမှာမပါပါဘူးဒီဥစ္စာတွေဒီလင်္ကာတွေဘာတွေဘာမှမရှိဘူးဒါတွေကကိုယ့်ဟာကိုကျွန်တော်တို့ကအော်ဒါလေးကြတော့မတားဖို့ကောင်းလဲဆိုအားတဲ့ကကိုယ့်ကိုလင်္ကာလေးတွေစဒါလေးတော့ကိုယ့်ကိုချက်ထားဓမ္မမင်းရှင်တို့ကျွန်တော်က share လုပ်တာပေါ့ဒီဥစ္စာပါပဲအိပ်ပြရလေဒါဟိုကျွန်တော်တို့အပြီးဒီမှာတည်းမှာဒါတွေပါလားမပါဘူးပေါ့ဒါတွေမပါပါဘူးကျွန်တော်တို့အခုကျွန်တော်တို့ဘာလုပ်မလဲဆိုတော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့အပေပုံအကြောင်းပြီးသွားပြီအပေပုံအကြောင်းကိုပြောပြီးတဲ့အခါကျတော့ကျွန်တော်မှတ်မိတဲ့လောက်ကကျွန်တော်တို့ပိတ်တာတွေလည်းပြီးပြီးအတူတကယ်လည်းပြီးသွားပြီကိစ္စကုတ်တောင်ကတီတီတို့လည်းတီတီချောင်းပြောပြီးပြီနော်ကာမတုကတိမနှုတ်တာအကြောင်းလေးနည်းနည်းလေးကျွန်တော်ဆက်ပြောပြောမတ်ဆန်တို့လည်းဟိုဘက်ကနည်းနည်းလွတ်သွားတယ်မနှုတ်တာဆိုတာလေကျွန်တော်ကာမတုကတိခုနှစ်ပုံရောက်လာပြီအဲ့တော့ဟိုနေ့ကကျွန်တော်ပေးခဲ့တဲ့ဒီမှာလေဒီဒီ checklist ရှိမှာပေါ့ဓမ္မမေရှင်တို့ရှိမှာလည်းရှိပါတယ်30တပုံလေ30တပုံဆိုတာကကျွန်တော်တို့ကစัจ java လာကိုပြောမယ်ရှင်နော်သူသိပ္ပံပညာရှင်တွေပြောနေတဲ့ကျွန်တော်ကစัจ java လာကိုပဲကျွန်တော်ကနည်းနည်း base လုပ်ပြီးတော့ကျွန်တော်ကပြောမှာပေါ့အဲ့တော့ဒါကြီးကကျွန်တော်စัจ java လာစัจ java လာရဲ့အလယ်မှာမြင့်မို့တောင်းရှိတဲ့ဆိုပုံကိုနည်းနည်းလေး exaggerate လုပ်ပြီးတော့30တပုံဆိုတာကကျွန်တော်တို့ကဒီစัจ java လာကြီးရဲ့တောင်ပယ်ချမ်းမှာရှိနေတဲ့ solar system မှာရှိနေတဲ့ကျွန်တော်ရဲ့ကမ္ဘာဓာတ်တရားကျွန်တော်တို့ကမင်းမတော်ကနေပြောမယ်ဆိုတောင်ပဲချမ်းမှရှိလို့ကျွန်တော်တို့ဒီတောင်ကျွန်းသားဆိုတာကျွန်တော်တို့ဒီကဘာကြီးတစ်ခုလုံးမှာနေတဲ့လူအားလုံးဟာတောင်ကျွန်းသားအိန္ဒိယပြည်ကိုတောင်ကျွန်းလို့သွားပြီးယူဆရင်အကုန်လုံးကကျွန်တော်တို့ကဟိုနဲ့အစီပြော်တွေမတည့်တဲ့အကြောင်းကျွန်တော်တို့ကကျွန်တော်တို့နေထိုင်တဲ့ဟဲ့ဒီစကြဝဠာကြီးတစ်ခုလုံးကိုကျွန်တော်တို့ကတောင်ကျွန်းသားလို့ခေါ်ပါတယ်အဲ့ဒါနဲ့စကားမစကြားဖြတ်ပြီးတော့ပြောအောင်ကျွန်တော်မင်းမတော်ကြောင့်2017ကပြောတဲ့အခါကျတော့မြန်မာဘုန်းတော်ကြီးတပါးကဒကာကြီးတဲ့ဒကာကြီးကဖျားဟောတာတွေကိုဆန့်ကျင်ပြီးတော့ပြောပါတယ်ဆိုပြီးတော့ကျွန်တော်ဆွဆွတ်ထားတာလေသူကအကြီးအကျယ်ကျွန်တော်ကိုဆာနဲ့ရေးတယ်ကျွန်တော်ကလည်းအကြီးအကျယ်ဆာနဲ့ပဲပြန်ပြီးတော့ဖြည့်ရှင်းတယ်ဂျာနဲ့နောက်တစ်ပတ်နှစ်ပတ်ကြာရင်အဲ့ဒီဟာလေးလည်းကျွန်တော်ပြအောင်မယ်ဓမ္မမင်းဆိုရယ်ဘုရားကရတာပေါ့ဆိုတော့အဲ့တော့ဆရာတော်ကကျွန်တော်ကိုပြောလဲဆိုရင်ဗုဒ္ဓဘာသာဖြစ်ပြီးတော့မြတ်စွာဘုရားဟောကြားခဲ့တဲ့ဟာတွေကိုဆန့်ကျင်ပြီးတော့ကိုယ့်အချင်းကိုယ့်အမြင်နဲ့တရားကြီးလျှောက်ပြောနေတာမသိတော့ဘူးတဲ့ဆိုကျွန်တော်ကလက်ခံပါတယ်ဒါပေမဲ့လို့တပြည့်တော်ရဲ့အမြင်ကဒီလိုလိုရှိပါဆိုကျွန်တော်ကပြန်ပြီးတော့ဖြည့်ရှင်းပြတာစာမျက်နှာ25မျက်နှာကျွန်တော်သူ့ကိုပြန်ဖြည့်ရှင်းပြထားတယ်အဲ့တော့အဲ့ဒီဟာတွေကအကုန်တော့ကျွန်တော်တို့ပြောလို့မဖြစ်ဘူးအရေးပါတာလေးတွေကျွန်တော်ပြောပြမယ်လေအဲ့တော့ဒါထားလိုက်တော့အဲ့တော့ကျွန်တော်တို့ကယူဆနေတာကဒီစัจ java လာကြီးရဲ့တောင်ပဲအမ်းမှာရှိတယ်ဟဲ့ဒီ planet ကလေးကျွန်တော်တို့နေတဲ့ solar system လေးမှာကျွန်တော်တို့နေတော့ကျွန်တော်ရဲ့အယူဆကတောင်ကျွန်းသားဆိုတာဒီမှာမြောက်ကျွန်းသားဆိုတာအဲ့ဒါလိုပဲမြောက်ဖက်အမ်းမှာရှိတဲ့ဟာမြောက်ကျွန်းသားအရှေ့ဖက်အမ်းမှာရှိတာအရှေ့ကျွန်းသားအနောက်ဖက်မှာအနောက်ကျွန်းသားလို့ကျွန်တော်တို့ကဒီလိုယူဆပြီးတော့ပြောနေတာလေ32ပုံဆိုတာကအဲ့ဒီစัจ java လာကြီးအတွင်းမှာရှိနေကြတဲ့တရိษံတွေလူတွေတတ္တဝါတွေနတ်ဗြဟ္မာတွေဟဲဒီတာရင်တာရဲ့ထိတ်ပေါ်မှာဒီမြင့်မို့တောင်ရဲ့ထိတ်မှာတာရင်တာရှိတယ်။ကြံနဲ့ကျွန်တော်နတ်ပြည်6ထပ်တို့အဲဒီမြမဘုံ20လို့ဆိုတာအပေါ်လေထဲမှာရှိရဲ့ဘုံတွေပေါ့။ဒါကြောင့်ဒီနေရာတွေကအယောင်တွေတောက်ပြီးတော့ခါရဲလင်းထိန်နေတယ်။သိပ္ပံပညာရှင်တွေကသူတို့မသိဘူးတဲ့။အဲတော့ဒီနေရာရောက်ဖို့ကလည်းတော့ခက်ခဲတယ်။ဘလောက်ခက်ခဲလဲဆိုတော့တော့ကြက်ကြလာတော့မယ်နောက် slide တစ်ခုမှာ။အဲတော့ထားတော့ကျွန်တော်32ဘုံအကြောင်းပြောနေတာဒီဟာကိုကျွန်တော်ကပြောနေတာငရဲပြည်ကြောင်းကပြောပြီးဆိုငရဲပြည်ဆိုတာကတော့ကိုနေတဲ့ဂျိုတဲ့အောက်မှာရှိတယ်လို့ကျွန်တော်ကယူဆတာတော့ငရဲပြည်ကြောင်းကတော့ပြောပြီးတော့အခုကာမတုဂတိခုနှစ်ပုံအကြောင်းကိုပြောတော့မယ်ကာမတုဂတိခုနှစ်ပုံဆိုကျွန်တော်လူတွေနေတာလဲကာမတုဂတိပဲလေကျွန်တော်ကတရိษံနေငရဲတရိษံပိတာသူကြတဲ့ဆံကျွန်တော်မြင့်မြတ်တဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်ကကာမတုဂတိဘုံအကြောင်းပြန်လူဘုံကနေစပြီးတော့ကျွန်တော်ကပြောတယ်အဲ့တော့ဒီမှာကျွန်တော်ပုံလေးတွေထားတာကတော့ပေါ်ပြီးတော့မျက်စိမြင်နိုင်အောင်လို့တာကျွန်တော်ထားတာငရဲတရိษံပိတ်တာအတူကဲအဲ့တော့အပယ်လေးပုံကိုပြောလို့ရှိရင်ဟိုးအောက်ဆုံးကနေပြီးတော့အဝီစီးကနေဆဆပြီးတော့ပြောရတယ်လေအဝီစီးကပြောတယ်ငရဲပြောတယ်နောက်တရိษံသူ့လက်သက်တာတွေပြောတယ်နောက်လူပုံကိုရောက်တယ်အဲ့ဒီမှာလေနီကျွန်တော်တို့လူတွေကမတည်ခင်တည်းကကျွန်တော်ကငရဲမြင်နေရင်းနှီးနေတာဘာလို့ဆိုကျွန်တော်တို့ရန်ကုန်ကအိမ်နေမှာဆိုရှင်လေဟဲ့
အဝီစီတွင်းရရေလေဒါအဝီစီတွင်းမှာကျွန်တော်အဝီစီကကျွန်တော်တို့တိတ်ရင်းနေနေတာလေအဲ့ဒါတတိတော်ထားအမြဲတမ်းပြောလိုက်အဝီစီကြီးပဲအဝီစီတွင်းပဲဘာဖြစ်တော့အဝီစီတွင်းလို့ခေါ်တယ်လဲဆိုရင်လေသူကမသိဘူးခေါ်နေကြမလို့အဝီစီတွင်းပဲခေါ်ကြတာလေအဲ့တော့ကျွန်တော်ကငရဲပြင်းနေအမှန်တော့ရင်းနှင်းပြီးသားဘာမှအထွေတူးမဟုတ်ဘူးအဲ့တော့ကျွန်တော်ဒီနေ့လူပုံကြောင်းပြောမယ်ငရဲဒီအပယ်လေးပါပြောသွားပြီးတော့ဒီဟာပြီးလို့ရှိရင်ကျွန်တော်ဒီလိုလိုတက်သွားမှာ哦အဲ့တော့လူပုံအကြောင်းပြောတဲ့အခါကျလူပုံမပြောခင်ကျွန်တော်ကဝေါ်ဟာရမနှုတ်တာဆိုတာလေမနှုတ်တာဆိုတော့ကျွန်တော်ဆက်ပြောအောင်ဘာဖြစ်လို့ကျွန်တော်တို့မနှုတ်တာလို့ခေါ်တယ်လဲဆိုတော့မနှုတ်တာဆိုတာကဒီဟာမနှုတ်တာတာကြီးနဲ့မနှုတ်တာသူကစက်လုံးကနှစ်ခုရှိတယ်မနနဲ့ဥတ္တနာဆိုတာကလေမနာဆိုတာကစိတ်ဒါကြမနောလို့မနာလို့ဆိုတာစိတ်ဥဒ္ဒနာဆိုတာပြည့်စုံတယ်ထက်မြက်တယ်တဲ့ဥဒ္ဒနာဆိုတာအဲ့တော့ထက်မြက်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကိုလူလို့ခေါ်တယ်ဒါပဲဟာဘာတွေထက်မြက်လဲဆိုတော့အဲ့ဒီမနုဿဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဘလောက်ထက်မြက်တယ်လဲဆိုရင်မကောင်းတာလုပ်ရမယ်ဆိုအဖေလဲတတ်ရတဲ့အမေလဲတတ်ရတဲ့စိတ်ရှိတယ်ကောင်းတာလုပ်ရမယ်ဆိုရင်ဖျားဖြစ်တောင်လုံနိုင်တဲ့စိတ်လည်းရှိတယ်။အစွန်းတစ်ဖက်ကိုရောက်တယ်။ကျွန်တော်တို့မနှုတ်တာဆိုတာမကောင်းတာလုံချင်းသလားရတယ်လာခဲ့ဖျားအဖေနဲ့အမေတော်မကောင်းဘူးဖျားတော်တတ်ချင်တဲ့စိတ်ရှိတယ်။လောဟိတုပ္ပါဒလေတန်ခါးတွေကိုအသိခွဲသွားနိုင်အောင်လုံချင်တဲ့စိတ်လည်းရှိတယ်။သိုးတဲ့နေရာမှာကျွန်တော်တို့ကလည်းကန်းကုန်ကောင်းအောင်လုံးမလားပိစကဗုဒ္ဓဖြစ်အောင်လည်းလွတ်လို့ရတယ်။နတ်တွေပြန်မာဆိုတာအတာထားဖျားတော်ဖြစ်အောင်လွတ်လို့ရတယ်အဲ့ဒါလောက်စိတ်ပြင်းထန်တဲ့ပြည့်စုံတဲ့အမ်တန်စိတ်ပြင်းပြတဲ့စိတ်ရှိတဲ့ပုံကိုယ်တွေကိုမနှုတ်တာလို့ခေါ်တာဒါကိုကျွန်တော်အဲ့ဒါကိုသိတဲ့ကောကျွန်တော်တို့ကလူဆိုးလည်းဖြစ်နိုင်တယ်လူကောင်းလည်းဖြစ်နိုင်တယ်အဲ့ဒီလိုစိတ်ကိုအစွန်းနှစ်ဖက်ကိုရောက်အောင်ရှိနေတဲ့ပုံကိုယ်ကိုမနှုတ်တာလို့ခေါ်တော့ဒီမှာလေကျွန်တော်ကမနှုတ်တာဆိုတာဒါနတိလာစာတော်မွန်မြတ်တဲ့ဂုံတူးတွေလည်းကျွန်တော်ကပြည့်စုံလို့လို့ရတယ်တန်တာဝရိယတတိစရလောကုတ္တရာဂုံတူတွေနဲ့ပြည့်စုံလဲလို့ရတယ်ယဟန်ပဇင်းခံမယ်ဆိုလဲကျွန်တော်ကရတယ်ဖယားပိစကဗုဒ္ဓဖြစ်အောင်တော့မှကျွန်တော်လုံနိုင်တဲ့တတိရှိတဲ့ပုံပုံတွေမို့လို့ကျွန်တော်တို့ကမနှုတ်တာတဲ့အဲ့ဒီမနှုတ်တာတွေကဘာမှနေလဲဆိုတော့အဲ့ဒီဂျိုတွေမှာနေကြတာပေါ့တောင်ကျွန်းမှာရှိတဲ့ဂျိုမှာဒါကျွန်တော်တို့နေတာအရှိကျွန်းရှိတဲ့အနောက်ကျွန်းရှိတဲ့မြောက်ကျွန်းရှိတယ်အရှိကျွန်းမှာနေတဲ့လူတွေအသက်က900တဲ့အမြဲတမ်းသူကအနောက်ကျွန်းမှာက900တဲ့မြောက်ကျွန်းမှာ1000တဲ့သူတို့ကတက်တန်းသူတို့ကမြဲတယ်တက်တန်းကျွန်တော်တို့ကတက်တန်းမမြဲဘူးကျွန်တော်တို့ကအသက်က100နေလို့ရှိတယ်လို့3လနဲ့သေသွားတဲ့လူလည်းရှိတယ်အသက်20နဲ့သေတယ်လို့ရှိတယ်60ဆိုကျွန်တော်တို့ရဲ့အသက်ကအတဲ့အကျရှိလို့တောင်ကျွန်းတစ်ခုပဲအတဲ့အကျရှိတဲ့ကြောင့်လို့ဖယားယဟန္တာတွေလည်းဒီကျွန်းမှာပဲလာပွန့်ဘာဖြစ်ဆိုဒီလိုလူတွေကသေတာလဲစောတယ်ဆိုတော့သူတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာကိုပြောရင်သူတို့ကနားလည်လွယ်တယ်ဒီပုဂ္ဂိုလ်တွေကအသက်ကအကြာကြီးဆိုတော့သူတို့ကိုတွားပြီးတော့အနိစ္စဒုက္ခအနတ္တတွေတွားပြောရင်ဘာမှနားမလဲတော့ဘုရားယဟန္တာလည်းဒီကျွန်းမှာပဲပွင့်ရတယ်ဒါကြောင့်မလို့ဇဘူဒီပါလက်ရတောင်ကျွန်းဆိုတာကျွန်တော်တို့ဒီကဘာကြီးစပြီးတော့ဖြစ်ခတ်အချိန်မှာဇဘူဇဘေပင်ကကျွန်တော်တို့ကျွန်းမှာအရင်ပွင့်ဒီပေါက်ပါဒါကြောင့်မို့ကျွန်တော်တို့ဇဘူဒီပါလို့ခေါ်တာအဲ့ဒီအရှိတွန်းမှာကျတော့ပုပ်ပုပင်အနောက်ဘက်မှာကမကြီးပင်ဒီမှာဗဒေတာပင်ပြောင်းလို့ဗဒေတာပင်သီးတယ်ဆိုတော့မြောက်ကျွန်းသူမြောက်ကျွန်းသားဒီမှာသူတို့ကျွန်းမှာရှိတဲ့အပင်ကိုကျွန်တော်ကဟိုဟာအဆွဲပြပြီးတော့ဗဒေတာပင်ခေါ်တော့ဆိုတော့အဲ့ဒီမှာပတ်စံနေသီးတယ်ဆိုတော့သူတို့တွေကလိုချင်တဲ့ပစ္စည်းကို shopping လို့ရှာမလို့ဘူးတဲ့အဲ့ဒီအိမ်ထဲမှာရှိတဲ့ဗဒေတာပင်ကအကုန်ယူပြီးတော့လုပ်လို့ရတယ်တဲ့ဒါကြောင့်သူတို့ဗဒေတာပင်ဒီမှာကရှိကကျွန်တော်ပုပ်ပုပင်ဒီမှာကမကြီးပင်ဒီမှာကသဘူးသဘေပင်ပေါ့လို့ကျွန်တော်တို့ဇဘူဒီပဆိုတဲ့အဓိပ္ပာယ်သဘူးသဘူးသဘေပင်ကိုပြောတာအဲ့ဒါအဲ့ဒီပေါက်တဲ့ကျွန်းမလို့ဒါအောင်ကျွန်တော်တို့ဇဘူဒီပလက်ရတောင်ကျွန်းလို့ပြောပြနေတယ်တချို့ကအိန္ဒိယပြည်ကိုဇဘူဒီပလို့သွားထင်တယ်မဟုတ်ဘူးဇဘူဒီပရဲ့အဓိပ္ပာယ်ဇဘူးသဘေပင်အဲ့ဒီဟာဒီကဘာကြီးဖြစ်ခါစမှာအဲ့ဒီအပင်ဒီမှာလာပေါက်လို့ကျွန်တော်တို့နေတဲ့ဟဲဒီပလန်နက်ကြီးကိုစဘူဒီပါလက်ရတောင်ကျွန်းလို့ခေါ်တာပါတဲ့ဟုတ်ပြီထားတော့အဲ့ဒီတော့ကျွန်တော်ကပြောရမှာကလူပုံပြီးတဲ့အခါကျတော့စတုမဟာတဲ့အဲ့ဒီမြင့်မို့တောင်မှာခုနကကျွန်တော်ပြောခဲ့တယ်မြင့်မို့တောင်ရဲ့အပေါ်မှာရှိတဲ့နတ်ပြည်ကိုတာဝရင်တာအောက်မှာရှိတဲ့
စာကိုကျွန်တော်တို့ကဝေပစိတ်တဒီအပေါ်ကနေပြီးတော့တောင်ရင်သာနတ်တရားကန်ချလိုက်လို့မူယူနေလို့ကန်ချမြင့်မတောင်အချိန်မှာရှိနေတာဒါတွေကနတ်ကောင်းနေမြင့်မတောင်ရဲ့အလဲတဝက်မှာရှိတာစတုမဟာရိစတုမဟာရိကလည်းနတ်ကောင်းနေပဲဒါပေမဲ့လို့မြင့်မတောင်ရဲ့အချင်းနဲ့တပြေးညီရှိနေတဲ့ဟဲဒီဂျိုတွေမှာနေတဲ့ဘုံမဇိုးနတ်တွေဘုံမတိတ္တနတ်ကြတော့ဝိနိပါတိကနတ်လို့ခေါ်တယ်ကိုယ်ရောင်မရှိဘူးအသူရကဲခေါ်တယ်အဆရာကမရှိတာသူရဆရာကအယောင်ကာယဆိုတာကိုအတူရကဲဆိုတာကိုအယောင်မထွက်တဲ့နတ်အမျိုးအစားတွေကိုအတူရကဲလို့ခေါ်တော့39မင်းတို့ဥဒ္ဒဆောင်တို့ကျွန်တော်တို့ယုတ်ကစိုးတို့ဘာလို့ဆိုတာကိုအယောင်မထွက်တယ်မလို့သူတို့ကအကုန်လုံးခြုံပြီးတော့အတူရကဲလို့ခေါ်ပါတယ်လို့ဟိုဘတ်တွေကကျွန်တော်ပြောခဲ့တယ်အဲ့တော့နတ်အတူရကဲရှိတယ်လို့တရေအတူရကဲလည်းရှိတယ်ဗောတရေအုပ်စုမှာပါတာတွေကတော့အဲ့ဒီစတုမဟာရိကအောက်ခါအခိုင်းအစီဒီပေါ်အဲဒီဘုံမစိုးနတ်တို့ဘာတို့ဥဒ္ဒဆောင်တို့ဘာတို့အခုငကားတို့ဘာတို့ဆိုရတယ်အဲဒီအုပ်စုတွေမှာပါတာတွေကဒါကကျွန်တော်ပိတ်တာအတူငယ်တွေပေါ့အဲဒီပုံပုံတွေကိုအုပ်ချုပ်နေတဲ့စတုမဟာရဲ့နတ်မင်းကြီးလေးယောက်ရှိတယ်တဲ့မြင့်မို့တောင်ရဲ့အရှိပဲအချမ်းကိုအုပ်ချုပ်တဲ့ကဘယ်သူတောင်ဘက်ကဘယ်သူမြောက်ဘက်ကဆိုတော့နာမည်တွေဒီမှာရှိတော့ကျွန်တော်ကရေးထားပါတယ်ကျွန်တော်တတ္တရတာဆိုတာကဆက်ကြော်လိုက်အရှိပဲအချမ်းကိုအပိုင်ဆိုတဲ့နတ်မင်းကြီးအဲ့ဒါစတုမဟာရဲ့နတ်မင်းလေးပါဆိုတာအဲ့ဒါကိုပြောတာလေအဲ့ဒါစတုမဟာရဲ့နဲ့ပတ်သက်လို့လဲစာထဲမှာကျွန်တော်တို့ရေးလို့ရှိရင်စတုမဟာရဲ့လို့ရေးကြတယ်လေအဲ့ဒါစတုမဟာရဲ့စတုဆိုတာလေးခုမဟာဆိုတာကကြီးကျယ်ရာမဟာရာဇာရာဇာဥပမာမှုပြလိုက်တော့စတုမဟာရဲ့ဆိုတာဖြစ်သွားတာအဲ့တော့စတုဆိုတာအမှန်တမ်းရေးမယ်ဆိုရင်ပါဠိတိုင်းရင်စတုမဟာရဲ့ကိုစာတုမဟာရဲ့လို့ရေးရဒါပေမဲ့လို့ကျွန်တော်တို့ကစာတုမဟာရိလို့ဘယ်သူမှမထွက်တော့ဘူးကျွန်တော်စတုမဟာရိပဲထွက်တယ်အမှန်ကဓမ္မမိတ်ဆိုတော့အဘိဓမ္မာစာအုပ်တွေကိုတေချာကြည့်မယ်ဆိုတချို့စာအုပ်တွေမှာစာတုမဟာရိဆိုအဲ့ဒါမှန်တာအမှန်အဲ့ဒါကအမှန်ဆုံးစာတုမဟာရိဆိုလေးခုလေးခုပထားပါတော့ဒါတွေကအရေးမကြီးပါဘူးကျွန်တော်ကစတုမဟာရိပဲခေါ်နေရစတုမဟာရိပဲအဲ့တော့အရှိပဲအချမ်းကိုမြင့်မို့တောင်းအရှိပဲအချမ်းကိုအပိုင်ဆိုးတဲ့နတ်မင်းကြီးကိုကျွန်တော်ကဒတရတာလို့ခေါ်ပါတယ်ကျွန်တော်တောင်ဘက်ပိုင်းကိုဝိရုလကအနောက်ဘက်ကိုဝိရုပက္ခမြောက်ဘက်ကိုကုဝေရအဲ့ဒါတွေကတော့အဘိဓမ္မာစာအုပ်မှာရေးထားလို့ကျွန်တော်ကလည်းရေးပြတယ်မြင်ဘူးလားဆိုတော့ကျွန်တော်လည်းမမြင်ဘူးအဲ့တော့ဟိုစာအုပ်ထဲကဟာလေးလို့ရှိလို့ဒါသင်္ဟောတိုင်းရှိလို့ကျွန်တော်ကပြောရတာဟိုအဲ့တော့အဲ့ဒီစတုမဟာရဲ့နတ်ကြီးတွေရဲ့အောက်မှာအခုနကျွန်တော်တို့ဒီကဘာမြကြီးဝင်နေတဲ့ဒီကနေ့ယောဂဆိုးတို့အိုဒဇောင်းတို့39မင်းတို့သူတို့ရဲ့လက်အောက်ခံမှာရှိလို့အဲ့ဒီအရာတွေကခုန39မင်းတို့အိုဒဇောင်းကျွန်တော်ကနတ်အနေစားဒီလို့ခေါ်တော့မိမိထဲလဲသူတို့ကဟောပေါ့တိရသမားကြီးနဲတယ်ပေါ့အဲ့အဲ့ဒါကြောင့်ကျွန်တော်ကသူတို့မကိုးကွယ်တိုက်ဘူးလို့ပြောတာလေဒါပေမဲ့လို့ကျွန်တော်ကမရဘူးကျွန်တော်တို့ကအောက်အညာဘက်မှာဗမာပြည်မှာဆွေမြေမှာကျွန်တော်နေတဲ့ဆိုဥရှင်ကြီးတင်ရတယ်ဥရှင်ကြီးမတင်နတ်ကိုင်နေတဲ့အဲ့ဒါပြောတော့အဲ့ဒါလောက်ကြရတာပေါ့အကုန်လုံးအဲ့ဒါအဘိုးနဲ့ဆိုပြီးတော့အဲ့ဒါမှာကလည်းတို့တွေမှာအော်ကြဟိတ်ကြပေါ့အဲ့ကျွန်တော်တို့ကတော့ကလေးငငယ်ဆိုတော့ဘယ်တိမလဲအဘိုးဆိုတော့အဲ့ဒါတို့ကွန်လိုင်းလိုက်ပြီးတော့လောက်ရတာပေါ့တကယ်တမ်းကျတော့ကျွန်တော်တို့ကအဲ့ဒါလေးတွေကတိထားရမယ်လေအဲ့တော့စတုမာရဲ့အကြောင်းပြောပြီးတဲ့ခါကျတော့တာရင်တာနတ်ကိုရောက်လာပြီတာရင်တာနတ်ကဘာလဲဆိုတော့ဒီမှာလေတာဝဆိုတာက3တိန်တဆိုတာ30တာဝတိန်တဆိုတာ30တော့အမျိုးကောင်းသားတွေမြတ်စွာဘုရားတာသနာအပမှာသူတို့ကလှေမှောက်တဲ့တံပေါ်မှောက်တဲ့ဒီခရီးတဲ့တွေကိုသွားပြီးတော့ကယ်ကြတာအဲတငယ်ချင်း30ကအဲ့ဒီကုသိုလ်ကံကြောင့်သူတို့ကတာသနာအပမှာသူတို့နတ်တွေဖြစ်လာကြနတ်တွေဖြစ်လာတော့သူ30နဲ့3ယောက်30ဆိုတော့တရားမင်းမှာအပါဝင်အကုန်လုံးက30အဲ့တော့သူတို့ကဒီမှာနတ်ပြည်ကိုလာလဲဖြစ်ကောအဲ့ဒီမှာအရင်ရောက်နေတဲ့နတ်တွေရှိတယ်အဲ့ဒီနတ်တွေကသူတို့ကပျော်ပါတောင်းကြံပြီးတော့တခါတည်းနေကြတဲ့အခါဒီကောင်လေးမဟုတ်သေးပါဘူးဆိုသူတို့ကကန်ချလိုက်တယ်တဲ့စာအုပ်ထဲမှာကန်ချလိုက်တော့အဲ့ဒီကောင်လေးအရင်မူးနေတော့တောင်အောက်ချေမြင့်မို့တောင်ရဲ့ချင်းကိုရောက်သွားတယ်အဲ့ဒါဝေပစိတ်တနတ်ဒီအဲ့ဒါသူတို့ကလည်းတော့အမူးပြေလာတော့ကြည့်လိုက်တဲ့အခါကျတော့ဟာတာရင်သားအကောင်လေးဒီကောင်လေးမာကားတို့ကငါတို့ကိုကန်ချတယ်ဒီကောင်နဲ့သွားပြီးတော့ရန်ဖြစ်ကြတယ်သူတို့ရန်ဖြစ်တဲ့အတွက်ကြောင့်မလို့ဗမာချမ်းကန်စာအုပ်တွေမှာအဲဒီရန်ဖြစ်တဲ့ကာလကိုမိုးကာလမိုးချိန်ပြီးတော့အဲဒီမိုးတွေရွာတာအဲဒီသူတို့နှစ်ကောင်ရန်ဖြစ်လို့လို့ပြောကြတယ်ဒန္တာရီကဒါကကျွန်တော်တို့နဲ့ဘာမှမဆိုင်ဒါပေမဲ့စာအုပ်ထဲမှာရှိလို့ကျွန်တော်ပြောပြ
အဲ့တော့တာဝရင်သားအကြောင်းလေးကိုနည်းနည်းတော့ပြောရမယ်။ဘာဖြစ်လဲဆိုတော့လူတွေကမယုံကြည်ကြဘူး။တာဝရင်သားဆိုတာတကယ်ရောရှိရလား။အဲခုနကျွန်တော်ဝေပန်တဲ့ဟိုဆရာတော်ကတကားကြီးတဲ့မြင့်မို့တောင်ကဒီကဘာအိမ်မှာရှိတယ်ဆက်ကြပါလားအလဲ။အဲ့ဒါဟိမဝန္တာတောင်ကမောင့်အေဗရက်စ်ကအဲ့ဒါကတဲ့မြင့်မို့တောင်ပဲတဲ့။ဟာအရှင်ဆိုကျွန်တော်ပြောတယ်ဟုတ်ပြီအရှင်ဘုရား။အရှင်ဘုရားပြောတော့မြင့်မို့တောင်ကဒီလိုအရှင်ဘုရားစာအုပ်ထဲမှာဘုရားစာအုပ်ဒီထဲမှာမြင့်မို့တောင်အပေါ်မှာရှိတယ်သူကမောင့်အေဗရက်စ်ကတဲ့အဲ့ဒါမြင့်မို့တောင်ထိပ်ပဲတဲ့အဲ့ဒါခုံကြီးနော်ခုံကြီးဆိုကျွန်တော်ပြန်မငင်းပါဘူးအရှင်ဘုရားဒီစားတယ်ဆိုဟုတ်ပါပြီဒါပေမဲ့ကျမ်းဂန်စာအုပ်ထဲမှာကျွန်တော်ကခုန page 25 page ရှိတယ်စာအုပ်ထဲမှာကျွန်တော်အဲ့ဒါချက်ရေးပြထားတယ်တော်ရင်တိုင်းအရှိပဲမှာတဲ့မဟာဝုံဥယျာဉ်ရှိတယ်။သူကဒီနတ်ပြည်ကမြေကြီးပေါ်မှာရှိတယ်ဆိုတော့ဟုတ်ပြီမဟာဝုံဥယျာဉ်ဆိုတာရှိတယ်။နောက်တစ်ခုကသူ့နန္ဒာရေကန်ကြီးဆိုတာလည်းရှိတယ်တဲ့။အနန္တဝင်ဥယျာဉ်လည်းရှိတယ်။တော်ရင်တိုင်းအရှိပဲမှာဥယျာဉ်ကြီးနှစ်ခုနဲ့ရေကန်ကြီးရှိတယ်ဆိုတော့ Mount Everest ကဘယ်နေရာမှာရေကန်ရှိတယ်လဲ။ဘယ်နေရာမှာဥယျာဉ်ရှိတယ်လဲ။ပြောသားမှာအရှင်ဖျားလို့ဆိုတော့ပါပြောလဲဆိုတော့တကာကြီးတဲ့ဒါတွေကကံတရားအတိုင်းဖြစ်လာလို့ကျုပ်တို့မျက်စိနဲ့မမြင်နိုင်တာတဲ့အဖျားရှုပေါ့ဒီလိုမဖြစ်အောင်ရှင်းတယ်ဆိုလို့ရှင်ရှိကိုရှိရမှာပေါ့ဘာဖြစ်မြတ်စွာဘုရားအဲ့ဒီမှာသွားပြီးတော့တရားဟောတာပြီးဒီမှာတရားဟောတာမြတ်စွာဘုရားကဧဝရတောင်ထဲမှာသွားပြီးတော့တရားဟောတဲ့ဆိုရင်အဲ့ဒီနေရာလည်းရှိရမယ်လေစာမေကျမ်းဂန်မာကတာရိနာရဲ့အနောက်ဖက်မှာပင်လယ်ကတိပင်ရှိပြီးတော့ပင်လယ်ကတိပင်အောက်မှာကျွန်တော်တို့ဘန္တုကပလာကြောက်ဖြာရင်ပေါ်မှာမြတ်စွာဘုရားနှစ်ထပ်သင်္ကန်းကြီးကိုခင်းပြီးတော့အပြိမာတရားကို၃လတိတိဟောပါတယ်ဆိုတော့ဘယ်မလဲအဲ့ဒီ Mount Everest ကထိတ်ကမြင့်မို့တောင်ထိတ်ဆိုလို့ရှိရင်မြတ်စွာဘုရားထိုင်ခဲ့တဲ့နေရာဘယ်မလဲဆိုတော့အဲ့ဒီမြင့်မို့တောင်ဒီ Mount Everest ကထိတ်လေးကနေရာလေးကချင်းချင်းလေးအတိတ်မရှိဘူးအဲ့တော့ဗုဒ္ဓဘာသာကိုပြောနေတဲ့ပုဂ္ဂိုလ်တွေကအဲ့လိုပြောတဲ့အခါကျအဖျားရှုရှုသွားတော့ဗုဒ္ဓဘာသာတွေကိုဘယ်သူမှအထင်မကြီးဘူးဆိုတာအဲ့ဒါတွေကြောင့်ပြောလို့ရှင်ကိုပြောတဲ့ရှေ့ရစကားနဲ့နောက်ကစကားဟာကာရဟခနဲ့ဟခနဲ့ပြီးတော့ဘယ်သူကလာမင်းမင်းကိုက defend လုပ်နိုင်ရမလဲတယောက်ကထောက်လိုက်တဲ့ခါကျတော့အဲဒါကကံတရားကြောင့်ဖြစ်လာတာဘာမှမင်းတို့သိဖို့မလိုဘူးဆိုအဖျားရှုသွားတဲ့ခါကျတော့ဗုဒ္ဓဘာသာကြီးလူရဲစရာဖြစ်သွားတယ်အဲ့ဒီပုံကိုယ်တွေကြောင့်အဲ့ဒါကိုကျွန်တော်ထောက်ပြခြင်းလို့တယောက်တာရိနန္ဒပြာအကြောင်းသိခြင်းလို့မဟုတ်ဘူးတက်နေပြခြင်းတာတာရိနန္ဒကြီးက block ကျဲတယ်လဲဆိုတော့ပြောပြခြင်းလို့မဟာဝုန်ဥယျာဉ်ရှိတယ်တဲ့သူနန္ဒရေကန်ရင်ရှိတယ်နန္ဒဝေဥယျာဉ်ရှိတယ်တာရင်တဲတောင်ဘက်မှာဖာရုတကဥယျာဉ်ဆာအဲ့ဒါကတည်းကနာမည်နဲ့အတိအကျကိုပြောလာခဲ့တာဖာရုတကဆိုအပြောရင်ကဆိုနတ်ဒီကနာရင်တွေတောက်ကြတယ်ပါဆိုအဲ့မှာတောက်လို့ရတယ်အဲ့တော့စိတ်မပူနဲ့တာရင်ရောက်လို့ရှိရင် you can stay drink the beer တော့ရနိုင်တယ်အခုတင်ပါမစိတ်မပူနဲ့ okay နတ်ပြည်တာရင်ရောက်အောင်လာလုပ်ပါပဲဟိုမှာဖာရုတကဥယျာဉ်သွားလာလို့ရှိရင် okay ပဲလေအဲ့ဒါရှိတယ်အနောက်ဘက်မှာစိတ်တလာတာဥယျာဉ်လည်းရှိတယ်။အာတာဝရီနွယ်နီနဗန်းကိုပြောပြောနေတာအဲ့ဒီရဲ့အနောက်ဘက်မှာအဲ့ဒီမှာနဗန်းလည်းရှိတယ်။ပင်လယ်ကတိပင်လည်းရှိတယ်။အဲ့ဒီပင်လယ်ကတိပင်အောက်ချင်မှာယူဇနာအလျား60အနံ90အထူး15ယူဇနာရှိတဲ့ပန်တုကပလာကြောက်ဖြာကြီးပေါ်မှာမြတ်စွာဘုရားထိုင်ပြီးတော့အဘိဓမ္မာဟောသွားတော့အဘိဓမ္မာကိုမြတ်စွာဘုရားတာရင်သာနတ်ပြည်ရဲ့အနောက်ဘက်ကမှာဟောသွားမြောက်ဖက်အရာမှာမေတ္တကဥယျာဉ်ရှိပါတယ်လို့ကျွန်တော်ဓာတ်ရေးပြတာအတိပ္ပယ်ကမောင့်အေဗရက်စ်ကြီးမြင့်မို့တောင်ထိပ်လို့ဆိုရင်အဲ့ဒီဥယျာဉ်နေအဲ့ဒီနန္ဒဝံကံနေဗမလဲလို့အဲ့ဒီပြောတဲ့လူတို့မေးလိုက်ချင်းတရားမှန်ဖြစ်နိုင်မဖြစ်နိုင်တော့သူတို့ပြောတာရာအတိပ္ပယ်မရှိဘူးကျွန်တော်ပြောချင်တာကအဲ့ဒီမှာတာရင်သားပြီဒီမှာရှိတာလို့ယူဆဖို့ကဒိုင်းနေရာအတင့်တော်ဆုံးနေရာပဲအဲ့တော့မြတ်တာရင်သနပြဒီမှာအဲ့တော့နတ်ပြည်6တပ်မှာကျွန်တော်သိရမှာကမြေကြီးပေါ်မှာရှိတဲ့နတ်ပြည်ဒီတာရင်းနဲ့နတ်ပြည်ဒါကြောင့်မလို့သူတို့တွေကလည်းပဲကျွန်တော်တို့လိုပဲဒီကျွန်တော်တို့ကာမဂုဏ်ပစ္စည်းတွေလူပြင်းနဲ့ဘာပဲကွာလဲသူတို့က shopping လုပ်ရှာမလို့ထမင်းချက်ရှာမလို့ဘူးသူတို့ကတားမွေးရှာမိခွားရှာမလို့ဘူးသူတို့ကလည်းကျွန်တော်တို့လိုပဲဒါပဲမလို့သူတို့ရဲ့ကိုယ်ခန္ဓာတန့်ရှင်းတော့ကျွန်တော်တို့လိုအငြိအကျင်းမထွက်ဘူးတဲ့အမျိုးသမီးတွေဆိုလို့ရှိရင်လည်းအဲ့ဒါသူတို့ယာတိပန်းပို့နေတယ်ဘာမှမရှိဘူးအဲသူတို့ကကလေးမွေးလို့ရှင်လည်းကိုဝင်ဆောင်ကြမလို့ဘူးသူတို့စီမှာဖြစ်သူတို့နဲ့ထိုက်တန်တဲ့ကလေးဆိုဘွားကနေဆိုသူတို့ရဲ့ရင်ခွင်ထဲမှာလာပြီးပေါ်တယ်လို့ပြောတယ်တဲ့စာထဲမှာလေအဲ့တော့ဒါတာရင်သနပြေကြောင့်ဘာကြောင့်တာရင်သာလို့ခေါ်လဲဆိုရင်ဒါဒီဥမာကဆိုတဲ့ဒါဝါစ
ကျွန်တော်တော့30ပေါ့ဒါကြီးလူ30ကျောင်းတာရင်သားကျောင်းဒါတော့တင်းကျွန်တော်ကတော်ပြီလေအဲ့တော့တာရင်သားနတ်ကြီးကအာဘာတွေကောင်းတယ်ဘာတွေမကောင်းဒါတွေကကျွန်တော်တို့ကမဆိုင်ဘူးအမှန်ကတော့ကျွန်တော်တို့ကမှ dispute ဖြစ်နေတာကဟာမြင်းမို့တောင်းကြီးကဘယ်မှာလဲဘာလဲလွယ်လွယ်လေးနဲ့ရှင်းတဲ့နည်းတစ်နည်းရှိတယ်တရားတွေအားထုတ်လို့ဒိဗ္ဗစကုညာရပြီဆိုရင်အဲ့ဒါလည်းအကုန်ရှင်းသွားတယ်ဒီဘာစကုညာရောက်ဆိုကိုအိမ်ကနေနေပြီးတော့ကိုအိမ်ခန်းနေတော့အာယုံလေးပြလိုက်လို့ရှင်နတ်ပြည်မှာနတ်သမီးတွေဘယ်လိုသူတို့ပျော်ပါနေကြတယ်ဘယ်လိုနေကြတယ်အကုန်လုံးမြင်လို့ရတယ်အဲ့တော့တမထရပြီဆိုလို့ရှိရင်အဲ့ဒီဟာကိုတရားမအခုတရားစခန်းနေမှာတမထတွေရနေပြီတဲ့သူအမလေးဒုတိယဇန်တတိယဇန်စတုတ္ထဇန်အမလေးတခါတဲ့အဲ့ဒါတွေရနေပြီအဲ့တော့သူကဒိဗ္ဗစကုလည်းရတယ်အဲ့ဒါဆိုမြင့်မတော်ကြည့်ပါဆိုကြည့်မရဘူးဖြစ်အဲ့တော့ပြဿနာလေအဲ့တော့ပြောတာတွေကဒီလိုစကားတွေကလွန်လွန်သွားတယ်တကယ်ဒိဗ္ဗစကုညာရပြီဆိုလို့ရှိရင်တာရင်တာကိုကြည့်လို့ရတာပေါ့ငရဲပြူအตาလေးကြည့်လို့ရတယ်တိုက်ထီးဟိုးစီဒီမှာရှိထားတဲ့မြတ်စွာဘုရားရဲ့စံတော်လို့ဖူးလို့ရတယ်ရွှေဘုံဘုရားမှာရှိတဲ့ဘုရားလေးဆိုရင်ဌာပနာကိုလည်းဖူးလို့ရပါတယ်အဲ့ဒါကြောင့်တကယ်လို့တရားအားထုတ်လို့တမထပပုံညောင်းညောင်းဖြစ်သွားမှဆိုရင်ဒါတွေကကျွန်တော်အမြန်အချိုးရှိပါအဲ့တော့အဲ့ဒီလိုဒိဗ္ဗစကုညာရတဲ့ပုဂ္ဂိုလ်မှသာလျှင်ဒီပြဿနာကိုဖြေရှင်းလို့ရမှာအခုကတော့ကျွန်တော်ကလည်းကျွန်တော်အချိန်နဲ့ကျွန်တော်တင်ပြရတယ်ဟုတ်ပါကဟိုဘုံကြီးတွေကလည်းပဲသူတို့အမြင်နဲ့သူတို့တင်ပြတာပေါ့ဘယ်သူမှားတယ်ဘယ်သူမှန်တယ်ဆိုတော့ကျွန်တော်ပြောလို့မရဘူးဒါဓမ္မမိတ်ဆွေတို့ကိုယ့်အကူပဲဘယ်ဟာတော့နည်းနည်းယုတ်တိပုံရှိနိုင်တယ်ဆိုတော့ပဲဆုံးဖြတ်ဖို့အရေးကြီးပါတယ်အဲ့တော့ကျွန်တော်ကဆက်သွားမှာကတာရင်တာပြင်းရမှာကျွန်တော်ကနာမည်လေးတွေသိဖို့ပဲအဲ့တော့ဘာကုသို့လို့ရင်ဘယ်ပုံရောက်တယ်ဆိုတော့ဒါကတော့စာထဲမှာလည်းမပါဘူးကျွန်တော်အနာတဖိန်တထေးကြီးတောင်မှနော်ဇေတဝန်ကျောင်းတော်ကြီးကိုလှူထားခဲ့တဲ့ပုဂ္ဂိုလ်တော်မှာသူကတုတ်တိတာနတ်ပြည်ပဲရောက်တယ်ဟိုနတ်ပြည်6ထပ်တောင်မရောက်သေးဘူးအဲ့တော့အဲ့ဒါလေးတော့ရှိတယ်အဲ့တော့ဒီယာမာကိုဘယ်လိုရောက်အောင်လုပ်နိုင်လဲဆိုတာတော့ကျွန်တော်လည်းမသိဘူးယာမာကိုဘာလို့ယာမာခေါ်လဲဆိုရင်သူကအပယာတာတဲ့အပဆိုတာမရှိယာတာဆိုတာကပူပန်ဆင်းရဲခြင်းကင်းတယ်ဆိုတဲ့သဘောကနတ်ပြည်ရောက်လာလို့မလင်ငါနေရာမဲ့ဘုံလေးကရှိပါမလားလို့ဘာလို့မလို့ဘူးတဲ့အလိုလိုအရှင်းပြပါတယ်တဲ့ဒါယာမာလို့ခေါ်ပါတယ်တုတ်တိတာဆိုတာတုတိပိတံတုတိတံဆိုတာကလေနေဘောပြောနေဘောနေတဲ့ပွဲပျော်ရှင်ပွဲနဲ့ပြည့်စုံနေတယ်တဲ့ဒါကြောင့်မလို့ဖះအလောင်းတော်ဒီလူပြည်မှာဖះလာမယ်ခင်ဗျအများန်းတုတ်တိတာမှာပဲနေကြတယ်အဲ့ဒီနတ်ပြည်6ထပ်မှာလဲတုတ်တိတာပြောစရာအကောင်းဆုံးဘုန်းကတော့တာရင်တာအရှုပ်ထွေးတွေတိတ်များတာလေသူကဟိုးစားဘောလတ်စ်ဗေဂတ်စ်လို့ပေါ့အားတော့ဂမ်ဘလာလုံးချင်းသလားနတ်သမီးတွေနဲ့ပျော်ချင်းသလားအဲ့ဒီကိုသွားတာရင်သားမှာအမလေးသူကတော့အဲ့ဒီနေရာအကုန်ပေါ့အဆုံပေါ့အဲ့တော့အဲ့ဒါတွေနဲ့ကင်းကင်းရှင်းရှင်းနေလို့ရတာတုတ်တီတာနတ်ပြအကောင်းဆုံးဒါကြောင့်မလို့ဝိတာခါတို့အနာထွေးတို့အခုတုတ်တီတာမှာရှိကြသူတို့ကဘုံစင်စံနေဆိုတော့သူတို့ကအဲ့ဒီဘဝနဲ့ဆုတည်ပြီးအထက်ကိုတက်တက်ထက်တက်ပြီးတော့ကအဲ့ဒီအရသာဒီသူတို့ကသောတာပန်လည်းဖြစ်ထားပြီးပြီဆိုတော့သရဂါနာဂါနဲ့အစင်စင်အစင်စင်နဲ့သူတို့ကဒါရဟန္တာဖြစ်သွားမဲ့ပုံကိုယ်တွေပေါ့သူတို့ကစုကြည်ပံပုံကိုယ်တွေပေါ့အဲ့တော့ကျွန်တော်တုတ်တိတာနတ်ပြည်မှာကဖရာအလောင်းတော်တွေဖရာအလောင်းကိုမွေးတဲ့မဲတော်တွေကတုတ်တိတာကိုပဲသွားပြီးတော့နေကြတယ်ဒါဓမ္မနိယာမှာပဲလေအဲ့တော့ဒါလေးတွေကျွန်တော်သိထားတုတ်တိတာကနတ်ပြည်6ထပ်မှာအကောင်းဆုံးတဲ့နေမာနရတိအဲ့ဒါဆိုအခေါ်ကြတယ်ကျွန်တော်တို့ကလည်းနေမာနရတိနေမာဆိုအမှန်သိရမှာကနေမာနရတိနေမာနဆိုဖြန့်စင်းတာ။ရောင်မြတ်စွာဘုရားပြိမာတရားတွေဟောလို့ရှိရင်၃လဆိုတော့မြတ်စွာဘုရားလူသားဖြစ်တဲ့ကြောင့်ဆိုဆွန်းဆားရမယ်။အဲ့တော့သူကပါတယ်နေမိတာဖရားကိုဖြန့်စင်းတယ်ဆိုနေမိတာဆိုဖြန့်စင်းတာ။ဒီမှာကျွန်တော်တို့ကနေမာနဆိုတာလည်းဖြန့်စင်းတာပဲ။ဒါပါဠိစကားတွေပေါ့။နေမာနဆိုတာဖြန့်စင်းအပ်သောစီစဉ်ရှိတယ်ရတိမွေ့လျော်တယ်တဲ့။အဲ့တော့သူကသူ့လိုချင်တာရှိရင်သူကတက်တက်ဖြောက်တီးလိုက်ရင်ဖောက်ဆိုဟာအကုန်ဖြစ်နေတာသူကဟန်ကြရလေနေမာနာရတိဆိုတာအဲ့ဒါလို့တဲ့ကိုလိုချင်တဲ့ဟာကိုကကိုဖန်ဆင်းပြီးတော့နေလို့ရတယ်ဟာဒီနေ့တော့ငါ့ရဲ့ဗိမာန်ကြီးကငါဗတ္တမြားတွေနဲ့စီထားတဲ့ဗိမာန်နဲ့နေမယ်ဆိုရင်လဲသူကသူ့စိတ်ကူးရှိလို့သူကတကောအလောက်ထီအောင်သူမှာပါဝါရှိတယ်အဲ့တော့ကိုကကိုလိုချင်တာကိုဖန်ဆင်းလို့ရတာကိုကျွန်တော်တို့ကနေမာနာရတိရတိဆိုတာပျော်မွေ့နေမာနာဆိုဖြန့်စင်းတာဒါပေမဲ့ကျွန်တော်ဇက်တိုင်ဆက်တိုင်ပဲကျွန်တော်ခေါ်တယ်နေမာနာရတိအမှန်သိရမှာကနေမာနာရတိဒါကြောင့်ကျွန်တော်ဒီညလေးမှာနည်းနည်းလေးခွဲပြီးတော့ရေးထားတာပေါ့ပရနေမိတဝတဝတီဝတီတဲ့ပရဆိုသူများအဲ့ဒီဘုံကြတော့သူကအခုနကတော့ဟိုကနကျွန်တော်နေမာနာရတိကနေမာနာရတိကသူကသူဖြန့်စင်းอยู่ရတယ်အဲ့ဒါကြတော့သူကအလိုလိုရှိပြီးသားတဲ့သူကပို့ပြီးတော့အရှက်မြင်သွားတယ်ပေါ့လေအဲ့တော့ပရနေမိတဝတဝတီတခြားနတ်တွေကဖြန့်စင်းပေးတဲ့စီးအဲ့တော့နတ်ပြည်6ထပ်မှာသူကအမြင့်ဆုံးအကောင်းဆုံးပေါ့
ဒါမဲ့အဲ့အကောင်းဆုံးဆိုမဲ့မာနကြီးကအဲ့ဒီမှာနေတာအဲ့တော့အဲ့ဒီကိုသွားရင်မာနနဲ့တွေ့မှာပေါ့တဘောကလေအဲ့တော့မာနကအဲ့ဒီမှာနေတာတဲ့အဲ့ဒီနာကလေအဲ့တော့သတိထားရမယ်ကျွန်တော်ကအဲ့ဒီကိုသွားကြလားသွားလို့လည်းရတာပေါ့ဒါကြောင့်မို့နတ်တွေအကြောင်းပြောပြီးတော့နတ်တွေပြောစရာကောင်းတယ်ဆိုရင်နတ်တွေဘလို့သေးလဲဟိုတနေ့ကမေးတယ်လေနတ်တွေဘလို့သေးကြလဲအဲ့နတ်တွေသေးတာ၄မျိုးရှိတယ်တဲ့အာယုခယဆရာဟိုနတ်တွေဆိုတော့အသက်တွေကိုပြောအောင်ကြံပြောဟိုအခန်းမှာတော့ပါလိုက်မယ်ဒါပေမဲ့လို့လူပြင်းနဲ့နတ်ပြည်ကဘလို့အသက်တွေကွာသလဲဆိုတော့ကျွန်တော်တို့လူပြင်းရှိတယ်လူပြင်းပြီးတော့ခုနစာတုမဟာရေစတုမဟာရေဆိုတော့နတ်မင်းကြီး၄ပါးလေးအရှင်းတော့အဲဒီစတုမဟာရေဆိုလို့ရှိရင်လူတွေရဲ့ကယ်လန်ဒါကြီးရနဲ့ပြောမယ်ဆိုလို့ရှိရင်ဟိုကိုးသန်းတွေက9 million ရှိရအမလေးနေရမှုကိုးသန်းအောင်နေရတာဝရင်သာကြတော့သူ့မှာဖော်မြူလာလေးရှိတယ်အဲ့ဒီအသက်တွေကို၄နဲ့၄နဲ့မြောက်သွားတာဝရင်သာရောက်သွား36တန်းနေရတယ်အဲ့တော့ဆိုတော့သဘောကဓမ္မမိတ်ဆွေတို့ကျွန်တော်တို့ရဲ့အဖေတွေအမေတွေဆွေမျိုးသားချင်းတွေတီးလို့တာဝရင်သာရောက်နေတယ်ဆိုရင်ကျွန်တော်ကသိရတယ်လူပြေကအနှစ်တရာသည်တဲ့100 years in လူပြေမှာနတ်ပြေမှာတရက် one day အမလီအခုမှကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေကတာရင်တန်ရောက်မယ်ဆိုရင်သူကအခုမှမိနစ်ပိုင်းရှိသေးတာပျော်လို့ကောင်းတော့နန္ဒဝင်ဥယျာဉ်ကိုရှောက်ကြည့်နေတော့အော်ဟိုနတ်သမီးလေးကချောပါလားဒါနဲ့ကလုံနေတော့အခုသတိမရဘူးလုံးဝတည်မြောက်သူ့မှာခဏလေးရယ်ကိုကတော့မသေးွားပြီကိုရွှေမြူသားရင်ငါအဖိုးအသေးတာအနှစ်50ရှိကိုကတော့တနှစ်တကာဆွနေကလို့သူကကိုလည်းလှဲ့မကြည့်ဘယ်လှဲ့ကြည့်သူကသူ့မှာမိနစ်ပိုင်းသူကဟာဟာနဲ့နတ်တော်ဦးရင်လို့ခိုင်းမှသူရှောက်ကြည့်ပြီးတော့သူ့မှာတဟာဟာဖြစ်နေတဲ့ချိန်မှာကျွန်တော်ကအမျှတွေဝေးလို့သူကလှဲ့လည်းမကြည့်ဘူးတဘောကအဲဒီတဘောကမှလူပြေကအနှစ်တရာသည်နတ်ပြေမှာတရက်လူပြေကအနှစ်50သည်စတုမဟာရေကတရက်အဲ့ဒါလေးတွေတာဘုဟုတုတာလေးတွေအနှစ်50ဟိုမှာကစတုမာရဲမှာတစ်နှစ်ဟောတရက် sorry တရက်ဟောဒါတွေတိတော့ဘာဖြစ်လဲဟိုတာဘုဟုတုတာပဲဒါတုတာဒါက apply မှာဘာမှရေးမရှိဘူးအဲ့တော့တိစေချင်တာကတာရင်သာရောက်ပြီဆိုရင်36ကန်းအဲ့ဥမာကကဂေါရမတ်မြတ်စွာဘုရားမပွင့်ခင်သူကအရင်ဖြစ်နေတာနောက်သူကသာသနာပလေသာသနာပဖြစ်တော့သူကကိုရောင်ကိုဝဲကတခြားနတ်တွေတဲ့သူကအမိန်နဲ့ပေါ့အဲ့တော့ तू อ่ะ regret ဖြစ်တယ်တဲ့ငါနတ်တာလာဖြစ်ကြာမင်းအကြီးအကျယ်ငါကတော့နေပြည်တော်မှာနေပြီးတော့ငါကပါဝါမရှိဘူးပေါ့ तू อ่ะလေအဲ့တော့တရားဟို तू อ่ะကျွန်တော်တို့ရှင်မာကတ်တဖနေရဏသမဘာဝင်စားပြီးတဲ့ခါမှာ तू မိမတယောက်ကိုခေါ်လာပြီးတော့မိမ၄ယောက်ရှိတော့ကိစ္စမရှိဘူး तू อ่ะ ਨੇ choice ရှိတယ်လာခဲ့ဟိုတယောက်အားရင်ငါနဲ့လက်ခဲ့လူပြည်ကို तू อ่ะအဖိုးကြီးဖွားကြီးအောင်ဆောင်းပြီးတဲ့ခါကျ तू อ่ะစင်ရသားကိုဆောင်းပြီးတော့အဲ့တော့โอชิมากัตตบะนิโรธมาบะทากะตะဆိုတေရှားသူကဟိုနေမဖြစ်တော့ဘောဒါဆင်းရတာပဲငါဒီနေ့သွားချိမြင့်ပြီသွားတော့ဆုံးခံတဲ့ခါကျဆုံးနေလဲလောင်းလို့ရောသူတို့လှူတဲ့ဆုံးကအနံ့ကတိတ်ကောင်းကောင်းကြီးတော့အဲ့ဒီမှာရှင်မာကတ်ဆိုပါနင်တရားမင်းမဟုတ်လားလို့ပြောလိုက်တော့ဟုတ်ပါတယ်ဗျာနင်ပါပြီးတော့လို့လာပြီးလှုပ်တယ်လဲဆိုတော့သာသနာပမှာနတ်ဖြစ်တော့တဲ့သူ့ရဲ့နတ်အဝယ်စားကတဲ့ဟိုတခြားနတ်တွေနဲ့ရှင်လိုက်လို့ရှင်သူက Max and Spencer အဝယ်စားလောက်ပဲရှိပါတယ်တဲ့အဲ့ဒါကြောင့်သူကကုသိုလ်လိုချင်လို့ဆိုတော့တရားမင်းကမြတ်စွာဘုရားမပွင့်ခင်တည်းကသူကတာရင်တော်ရောက်နေတာအခုလည်းသူကရှိတော့မယ်ပါဆို36တန်းနေရမှာဂေါရမဘုရားကပရိနိဗ္ဗာန်ပြောပါအနေပေါင်း2546နှစ်လောက်ရှိသေးတာအများကြီးခြံသေးတယ်အဲ့တော့36တန်းနေရမှာတာရင်တော်မှာနောက်တစ်ခါရာမာကြတော့အဲ့ဒီတာရင်တော်ရဲ့36ကိုလင်းနဲ့မြောက်တော့ကျွန်တော်144အဲ့လိုသွားတာနတ်ပြည်မှာအဲ့လိုတွေအသက်တွေအသက်တွေအသက်တွေရှည်လာတဲ့အခါကြတော့ရောက်ခုနေကကျွန်တော်တို့ပြောတယ်လေဒီမှာကျွန်တော်ဒီပုံလေးကိုကျွန်တော်ပြန်သွားဓမ္မမိတ်ဆွေတို့ရှိမှလည်းရှိပြီးသားကျွန်တော်ပြောပြချင်တာကဆိုပါတော့ကျွန်တော်တို့ကပြဏနေမိတာဝတဝတီကိုတွားမယ်ဆိုရင်အဲ့ဒီကလေးစားလေးစားတွားတာလေစတုမာရဲမှာကကိုသန်းတာရင်သမား36လေးနဲ့မြောက်36ကိုလေးနဲ့မြောက်144ကိုလေးနဲ့မြောက်996နဲ့တွားရည်လားပရဏိမိတာဝတ္တဝရိယ9216တန်းတီတီနှစ်ပေါင်းကျွန်တော်နေရမှာအဲ့တော့နေတာတော့မှအယိမိရိယဖျားကိုမမိဘူးတဲ့ဘာဖြစ်လို့ဆိုအယိမိရိယဖျားပွင့်ပေါ်ကအခုကနေတွေ့တဲ့ခါမှာပညာရှင်တွေက9960တန်းပေါင်းလိုသေးတယ်ဒီနေ့ကနေစတွေ့မယ်ဆိုရင်တော့အဲ့တော့ကိုကအခုသေးလိုက်လို့ပရဏိမိတာဝတ္တဝရိယနဲ့နည်းနည်းလေးကပ်ပြီးတော့လွတ်သွားနိုင်သေးတယ်တဲ့
ဒါကြောင့်မလို့နတ်ပြည်ရောက်တိုင်းဖះအရင်မရိယကိုပွင့်မယ်လို့ပြီးမယ်လို့စိတ်မကူးနဲ့ဒီမှာအတိအကျ black and white ပြထားတဲ့ကြောင့်ကျွန်တော်တို့ကမြတ်စွာဘုရားအရင်မရိယဖះကိုမိခြင်းနဲ့ဆိုရင်တဲ့ပထမဆံကအောက်ဆုံးပုံဖြစ်တဲ့မြမပါရိသ္ဆာကိုတွားပြီးတော့မြမဖြစ်တဲ့အခါကျတော့မှအ ਨੇ စုံဒီအန္တရာက64လေကျွန်တော်ပြောပြလာခဲ့အာယူကတောရာအသင်ရှင်ရကတို့ပြောပါအဲ့ဒီအသင်ရှင်ရကတ်ကဲ22ပုံ3ပုံ2ပုံဆိုတော့21သုံးပိုင်းတစ်ပိုင်းအန္တရာကတ်ကိုရတဲ့အခါကျတော့မှအယိမရိယဖျောက်မိမှာတဲ့အဲ့တော့အယိမရိယဖျောက်မိခြင်းနဲ့ဆိုရင်ဓမ္မမိတ်ဆွေတော်ကသမထကိုလို့ပထမဆံဖြစ်အောင်လို့တေတဲ့ဒီပထမဆံဖိသိနိုင်ရင်တေချာပေါ့အယိမရိယဖျောက်ဖူးလို့ရပြီပေါ့ပြောပြချင်တာလေအဲ့တော့အဲ့ဒီလိုလက်အသက်တွေကအဲ့လိုတွက်သွားပါတယ်တဲ့လေးစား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 အဲ့လိုသွားတယ်တဲ့ဒါလေးကိုကျွန်တော်သိပြီလို့လေအဲ့တော့ဒါတွေကလည်းပဲနတ်တွေသူ့ဟာသူအသက်ရှိတာကိုကလည်းဘာမှလည်းလုပ်လို့မရဘူးကိုကသိရင်ကျွန်တော်ကသုတမယဉာဏ်လောက်ကလေးပဲကျွန်တော်ကရှိတာပေါ့အဲ့တော့ဒါလေးကိုကျွန်တော်ပြောပြချင်လို့လေဒီဟာတွေကတော့သင်ရိုးမှာပါလို့တော့ကျွန်တော်ပြောပြအဲ့တော့နတ်တွေဘယ်လိုသိလဲအမလေးနတ်နေသေးတာအာယုတတန်ကုန်လို့ဆိုတော့အခုနတာရင်တဲ့နတ်မှာသူကကုသိုလ်ကောင်းမှုလေးရှိတဲ့36တန်းပြည့်သူကတည်တယ်လေသူထပ်ပြီးတော့ကထပ်ပြီးတော့ကုသိုလ်လေးတော့နောက်ထပ်တာရင်ကမှထပ်ပြီးတော့နတ်ဖြစ်မယ်ဆိုရင်အနာဂတ်36တန်းပေါ့ဒီလိုသွားကြမှာပေါ့အကယ်လို့အတတန်းစစ်နေမယ်ဆိုရင်တတန်းကုန်လို့တည်တာကိုကျွန်တော်ကအာယုခရာတဲ့တတန်းကုန်လို့တည်ဝါတယ်ဒါဒီကနေ့ကရဗြဟ္မစန္နသုံးမှာရေးထားတဲ့ဟာတော့ပုံညက်ခရာဆိုပုံညက်ကောင်းမှုကုသိုလ်ကုန်သွားလို့တည်တဲ့နတ်လည်းရှိတယ်တဲ့အဟာရခရအဲ့ဒါကျွန်တော်သတိထားမယ်အဟာရပြတ်ပြီးတော့တည်တာနတ်မြေမှာနတ်သမီးလည်းများပါပြီဒီဘက်900ဒီဘက်900လို့ပြောတဲ့အခါကျတော့နတ်သမီးတွေကလည်းပဲဒီနေ့တော့ဘယ်နတ်သားများနတ်မြေကိုရောက်သူတို့အဲ့ဒါပဲစောင့်နေတာလေအဲသူတို့အဲ့ဒါစောင့်နေတော့သူတို့ကတယောက်ပေါ်လာပြီဆိုလို့ရှိရင်သူတို့တကအခွင့်ရေးပဲအဲဒီနတ်ကငါ့ကိုမှစိုက်ပါမလားအစားရင်သူတို့မှ jealousy နဲ့တအားများကြတယ်အဲဘာလို့ဆိုတော့သူတို့ကဒီနတ်သားတယောက်ရဖို့ဆိုတာကသူတို့ကတော်တော်လင်းကိုခရင်နေဆိုတော့အဲ့နတ်သားလည်းဖြစ်သွားတော့နတ်သားကလည်းအဲ့နတ်သမီးနဲ့လည်းချောသလားမမင်းနဲ့အဲ့ဒါ तू ကအဲ့ဒါတွေနဲ့ရှောက်ပြီးတော့က तू ကအပေါင်းအသင်းလုပ်နေတော့အဟာရပြတ်ပြီးတော့သေတဲ့နတ်တွေအများကြီးတဲ့အဲ့ဒါကြောင့်အဟာရခါရဆိုတော့တာရင်တာနတ်ရောက်လည်းပဲတိတ်တော်မချောင်ဘူးလေအဲ့တော့အဟာရပြတ်ပြီးတော့နတ်ဘောစင်ဆိုတာအဲ့နတ်တုတ်တာကိုတစ်ခါစားထိုင်သုံးလလောက်ခံတယ်ပြောတယ်ကျွန်တော်တို့ကတော့အိမ်မှာအခုချက်လိုက်အင်းကရှင်မချက်တာစနေနိုင်ကြဘိုက်ကစားလာရင်မရတော့ဘူးသူတို့အဲ့တော့နတ်တွေကတော့တစ်ခါစားပြီးရင်3လလောက်ခံတယ်ဆိုတော့အဲ့ဒီ3လဆိုသူ့မှာမိနစ်ပိုင်းရှိမှာပေါ့အဲ့ဒီမှာ तू ကသွားပြီးတော့အစားအဟာရပြတ်ပြီးတော့တေးတာရှိတယ်တဲ့နောက်တစ်ခါကောပါပြီဘဝနာဆိုကောပါစားအပြည့်ကြီးအဲ့ဒီမှာ jealousy တွေရှိတော့နတ်သမီးချင်းနဲ့ jealous လေညီကငါအကောင်ကိုလာပြီးတော့မျက်စောင်းထိုးရသလားအဲ့ဒီမှာနတ်သမီးချင်း jealousy ဖြစ်ပြီးတော့အဲ့ဒီမှာဒေါသထွက်လာရင်သူတို့ရဲ့ကိုယ်ခန္ဓာလေးကအမှန်တန်နုညံ့နေဆိုတော့တဲ့ဒေါသထွက်လာရင် shrit ဆိုကြတဲ့ဟိုပိုးဖလန်နေမိအုံကြီးကိုလာတိုးသလိုမိဘုံကြီးရှိနေတယ်ဟာပိုးလေးတွေကလည်းမိဘုံမြင်တော့ပျော့တာဟိုအလင်းအောင်လေးကလည်းကြတဲ့တောက်တော့ပပဆိုတော့ကြတဲ့လာပြီးတော့တိုးကြည့်တာ shrit ဆိုကပျောက်သွားအဲ့ဒီလိုပဲတဲ့နတ်တရားဒေါသဖြစ်လာလို့ရှိရင်ကသေရော shrit ဆိုပျောက်သွားအဲ့နတ်သားတွေလည်းအချင်းချင်းနတ်သမီးကိုလှုပ်ပြီးတော့ဒေါသဖြစ်တာနဲ့အဲအဲ့ဒါကိုနောက်တနည်းရှင်းတယ်ခေါ်တာလေအဲခဏလေးအဲဟုတ်တယ်မနောပဒေါသိကအဲ့ဒီနတ်အဲ့ဒီဒေါသဖြစ်ပြီးတော့သေွားတာကိုမနောပဒေါသိကတဲ့အဲ့ဒီကောပါပြီးဘာဝနာဆိုတာကိုမှတ်ရင်မှတ်မနောပဆိုမနောဆိုမနောပဒေါသိကဒေါသထွက်ပြီးတော့တည်တဲ့နတ်တွေကတော့အများကြီးပါတဲ့ဟောသူတို့ကလည်းကျွန်တော်တို့လိုပဲပုထုရှင်ဆိုရင်ကာမဝဇ္ဇဆိုကျွန်တော်တို့လိုပဲလောဘရှိတယ်ဒေါသရှိတယ်မောဟရှိတယ်လေပုထုရှင်နတ်တွေဆိုတော့အထင်မကြီးနဲ့ तू ကဒါနအရှိန်ကြီးနဲ့နတ်ပြည်လာဖြစ်နေတာဒါနဆိုတာဟိုဟိုတခြားဘာသာတွေကလည်းပဲ तू ကဒါနတွေသူမျိုးသူတို့လည်းနတ်တွေဖြစ်တာပေါ့အဲ့ဒီအခါကျတော့သူတို့မှာဒေါသထွက်ပြီးမနောပဒေါသိကဆိုတဲ့အဲ့ဒီစိတ်ကလေးဖြစ်လာပြီဆိုရင်သူတို့သိတယ်တဲ့လို့ပြောတာအဲ့နောက်တနည်းမှချင်တော့ကောပါပြီဘဝနာကောပါစာအမြင့်အဲ့တော့ကျွန်တော်ကနတ်ပြည်6တက်လဲလဲပြီးပြီအဲ့တော့ကျွန်တော်တို့ခဏလေးတီးဘရိတ်ယူပြီးတဲ့ခါကျတော့မှဗြဟ္မဘုံသွားချတာအဲ့ဒီကျွန်တော်မေးပြရသေးတာဟုတ်ဟုတ်အဲ့လူဒီမှာစုမာရဏရဲ့ကျူတန်းနေရောဟုတ်တော်ရင်သာကျတော့ဟို36တက်4000ဒီရောက်တာခုနကလူဒီရဲ့မြင့်တရာကအော်ဒါတည်ရလားပြောရဲသူ့မိုင်းက50မှာတည်ရလေအဲ့ဒါ20လောက်သားမဟုတ်ဘူး25နေပုံဒီမှာအဲ့ဒါကျွန်တော်နတ်တဲ့နဲ့နတ်တမကအ
ဒီဘက်မှာစတုမာရိကသူတို့နတ်အနေနဲ့ဆိုရင်စတုမာရိကနတ်က900ပဲနေရတယ်ခုပြင်းနေကြတော့သူကိုးစမ်းဖြစ်သွားတယ်အဲ့ဒါသူတို့တွေ့တဲ့ချက်တဲ့ဟာကတရားတရားမတူဘူးပေါ့ကျွန်တော်ဒီစတုမာရိမှာသူတို့နတ်အသက်က900ခေါ်ပြီမဲ့သူနဲ့ equivalent ဖြစ်တဲ့လူအသက်ကကိုးစမ်းအဲ့ဒါကိုသူတို့ကတွေ့ထားတာလေအဲ့တော့ဒီဘက်ကကိုးစမ်းတဲ့ဟိုလိုနဲ့သွားပြီးရောလို့မရဘူးတာရင်တာဆိုရင်တာရင်တာကိုတွက်ချင်ရင်နဲ့နတ်အသက်ကိုဆိုတော့2ဆမြောက်ပါတယ်လူအသက်နဲ့ကြာရင်4ဆမြောက်ပါတယ်တဲ့ formula ကလေအဲ့ဒါကိုကျွန်တော်ကဘာလို့မပြောလဲဆိုတော့ဒီဟာကဆောင်းဝဲမှာလည်းမမေးဘူးနောက်တစ်ခုကသူ့အတူအသက်ရှိတာကိုရဲဘာဆိုင်လို့လဲပေါ့အသိပြရလေအဲသူအသက်ရှိတာရှိတာပဲဒါပေမဲ့လို့သိကျင်နေဆိုရင်သူတို့ရဲ့နတ်အသက်နဲ့လူအသက်နဲ့ကိုတော့ရှင်းပြထားတယ်အဲ့တော့စတုမာရိကနတ်အသက်နဲ့ဆိုတော့900ပဲနေရတယ်အဲ့ဒီ900က equivalent to လူအသက်ဒါကျွန်တော်လူအသက်ဒါနတ်အသက်မတူနတ်အသက်နဲ့တွက်မယ်ဆိုလို့ရှိရင်တာရင်တာကြာရင်2ဆပဲမြောက်ပါတယ်1000တာရင်တာနတ်တွေက1000နေရတယ်ဟောဒီမှာကြတော့လူအသက်နဲ့ပြင်တာရင်တာ36တန်းဟော4ဆဖြစ်သွားအဲ့တော့ကျွန်တော်ကဘာကြောင့်ဒီဘက်မှာ2ဆနာတကို2ဆလုပ်ပြီးတော့လူပြေကိုဘက်မှာကြတော့လူတဲ့4ဆနေဆိုတော့အဲ့ဒါကျွန်တော်လည်းမသိဘူးဆိုတာသူတို့စာအုပ်ထဲမှာကွာအဲ့လိုပဲရေးထားလို့ကျွန်တော်ကအဲ့ဒါကိုပြောရတယ်။တော့ကျွန်တော်တိတ်မပြောတာကဒါတွေကကိုယ်ကလည်းမသိတဲ့အခါကျတော့စာအုပ်ထဲကဟာတိုင်းပဲပြောနေရင်ရှုပ်လဲရှုပ်တယ်လေဟိုဘက်တော့ကျွန်တော်ကဒီဘက်ကဟာတော့ကျွန်တော်မပြောဒီဘက်ကဟာပဲတွေ့လို့မှတ်လို့ရအောင်ကိုကလူဖြစ်နေတော့လူတဲ့နဲ့ပြောတာလွယ်တယ်လေအဲ့တော့ဒီဘက်မှာကြလို့ရှင်တာရင်သာ2ဆတဲ့အဲ့2ဆပေါ်မှာยามาก2ซ่ถัดติไอ้อะจังဒီဘက်ကနတ်အသက်တွေဆိုနှင်းနေပဲမြောက်သွားလူအသက်နဲ့ကြာတွက်မယ်ဆို4နဲ့မြောက်တဲ့စာအုပ်ထဲမှာအဲ့လိုရေးထားတယ်လေဒါကျွန်တော်တို့ကဒီမှာတာရင်ကြာ36တန်း36တန်းကျတော့ဒီကအနှစ်ဒီကလူပြေကအနှစ်တရာကပုံမှန်တရက်အဲ့လိုသွားတွက်မယ်ဆိုလို့ရှိရင်တော့ဟုတ်တာပေါ့တွက်မယ်ဆိုလို့ရှိရင်ကျွန်တော်နှစ်တရာကိုဒီမှာတရက်ဒါပြန်ဆိုစတုမာရင်းမှာကျွန်တော်ကဘယ်လောက်ရှိမလဲအဲ့ဒါတွေတွက်တာကတော့ပဲလို့တော့ရမယ်ပဲကောင်းရှုပ်တယ်လေကျွန်တော်တို့နဲ့လည်းဘာမှအသိမဆိုင်တဲ့ကြောင့်ကျွန်တော်ကအဲ့ဒါမပြောတော့လေအဲ့ဒါဒါကြောင့်အဲ့ဒါကိုရင်တွက်မယ်ဆိုရင်တွက်လို့ရတာပေါ့အိမ်မှာအဲ့ဒါထိုင်ပြီးတွက်လို့ရှိရင်ကျွန်တော်လူစပင်းနေပါလာတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီလိုလေးပါဆိုဘူးဒီပါအိမ်မှာအိမ်မှာလက်ရဆိုတာဘာလို့ပြောရလဲဖြတ်ပြီးဖြတ်ပြီးဒါဖြတ်ရတယ်ရှင်းပါပြီလက်ရပြန်ဟာဆွေဘီခွန်လာလို့ဇာဘူးအစွာဘာလချိုင်နေဇဘူတီပါလက်ရတောင်ကျွန်းလက်ရအစွာဒီလိုရေးတယ်လေနော်လက်ရတောင်ကျွန်းအဲ့ဒါကတော့စာစစ်တဲ့လူတွေကကျွန်တော်တို့ပထဝီတင်လို့ရှိရင်လေအရှိနေထွက်သောရာကိုမျက်နာမူသောညာဘက်သည်တောင်ချမ်းဘယ်ဘက်သည်မြောက်ချမ်းအနောက်သည်ကျောဘက်အဲ့လိုပြောတယ်ဟုတ်လားအဲ့တော့သူကစကူဒီပါလက်ရတောင်ကျွန်းလို့ပြောတဲ့အခါကျတော့ရှေ့ထွက်ရာဒီကနေကျွန်တော်တို့ဒီဆက်ကြဝလာကြီးမှာဒီဘက်ကကျွန်တော်အရှိခေါ်တော့ဒီဘက်ကိုအရှိမူလိုက်ရင်တောင်ကျွန်းသည်ညာဘက်ဖြစ်လို့လက်ရတောင်ကျွန်းလို့စာရေးတဲ့ပုံကိုယ်တွေကပြောသွားတာဖြစ်မယ်တဘောကလေအဲ့တော့ဒီမှာကသူတို့ပြောတာကစာရေးတဲ့လူတွေကပြောတာဖြစ်မယ်မြတ်စွာဘုရားကတော့အဲ့ဒါကိုဒါတွေကိုပြောသလားမပြောလားကျွန်တော်လည်းမသိဘူးဘာဖြစ်လဲဆိုကျွန်တော်ဥပမာတစ်ခုကျွန်တော်ပြောပြမယ်ကျွန်တော်32ကုဋ္ဌာသာဆရာတို့မြေတိုင်းပြောနေတာเนาะကေသာလောဘနတ်ကဒတ်တာတာသာဘာချံဆိုတော့မှအဲ့ဒီမှာဝက်ကံဆိုတာတစ်ခုရှိတယ်ဝက်ကကိုခန္ဓာထဲမှာရှိတဲ့ one of the organ ကိုဝက်ကမြတ်စွာဘုရားဝက်ကပဲဟောပါတယ်အဲ့ဒါကိုဝက်ကကိုဘာသာပြန်တော့အထာကရဆရာတယောက်ကဘယ်လိုပြန်တယ်လဲဆိုရင်အညို့ဟောကဲဓမ္မမိတ်ဆွေတို့ကျွန်တော်တို့ကြားဘူးလားအညို့ဆိုတာကိုခန္ဓာထဲမှာရှိတဲ့အင်္ဂါတစ်ခုကအညို့လေပါတယ်လားကြားဘူးလားကြားတယ်လို့အညို့ဆိုရင်အဲ့ဒါတော့ဘုလိုကြီးတော်ပြတော်ဘူးအဲ့အညို့ထိတတ်တယ်လို့ပါတယ်အဲအဲ့တော့ဘာမှမသိဘူးလေဗမာစကားကိုဘာသာပြန်တာနော်ဝက်ကကိုဘာသာပြန်တာအညို့တယ်အညို့ဘာမှကျွန်တော်ကမသိတော့ဒီကနောက်တစ်ခါတယောက်ကထပ်ပြီးတော့ဘာသာပြန်ရတယ်ဟုတ်ကျွန်တော်ပြောတာတော့မသိဘူးဖုန်းကြီးလည်းမသိဘူးအညို့ဆိုတာအဲအညို့ဆိုတာကိုဘလို့ဘာသာပြန်လဲဆိုတော့အဲ့ဒါကိုတယောက်ကအဲ့ဒါကြောက်ကတဲ့
哦，好了，好的，交卡，交卡，给你。အဲ့ဒါကိုကြောက်ကကိုဘယ်လိုဖြစ်လာလဲဆိုတော့ရာဇဝင်သိကျင်လို့ရှင်မင်းတို့မင်းကြီးလက်ထက်မှာစာရီတင်တော့အညို့အညို့ပဲမင်းတို့မင်းကြီးကသူ့ရဲ့ဟိုဟိုပညာရှိလေရောအတွင်းဥဖို့လိုက်ဖို့လိုက်လာတန်းဘာလဲအညို့ဆိုတာဥဖို့လိုက်ကအနက်တမီလုတ်တယ်လူသေးတွေခွဲပြီးတော့အရှင်ဘုရားတဲ့ရှင်မင်းကြီးရဲ့ဒါကအညို့ပါတဲ့အဲ့အဲ့ဒါနဲ့ဘယ်လိုခေါ်မလဲအညို့ဆိုတာလူနာမလဲဘူးအရှင်ဘုရားတဲ့အရှင်မင်းကြီးတဲ့ဒီအရုစကားတဲ့ကြောက်ကုန်းရဲ့အနောက်မှာကပ်နေကြောက်ကုန်းဆိုတာကြောက်ကုန်းကိုပြောတာကြောက်ကုန်းရဲ့အနောက်မှာကပ်နေလို့သူ့ကိုကြောက်ကပ်လို့ခေါ်ရင်ကောင်းမယ်အေးခွာချတယ်ကြောက်ကပ်ဖြစ်သွားအဲ့တော့အခုဆရာဝန်တွေဗမာပြည်မှာကြောက်ကပ်ကိုဘာကြောင့်ကြောက်ကပ်ခေါ်ဘူးမသိဘူးကျွန်တော်လည်းမသိဘူးဒါလေးကိုဖတ်ကြည့်တဲ့ခါကျတော့ကျွန်တော်တို့လူတွေကိုခွဲလို့ရှိရင်ကြောက်ကပ်လေဟဲ့ကြောက်ကုန်းဘက်ကနေခွဲရကြောက်ကုန်းမှာကပ်နေတာကြောက်ကုန်းမှာကပ်နေတဲ့ကြောင့်သူ့ကိုကြောက်ကပ်လို့ခေါ်လိုက်တာအဲ့တော့မြတ်စွာဘုရားအညို့လို့ကြောက်ကပ်လို့ဆိုတာမြတ်စွာဘုရားဟောတာမဟုတ်ဘူးဘယ်သူကဖြစ်လာလဲဆိုတော့အဲ့ဒီပညာရှိတွေကနေတော့သူတို့ကပြောတယ်မြတ်စွာဘုရားဟောလိုက်ဝက်ကပဲအဲ့တော့ကျွန်တော်မြတ်စွာဘုရားကရေတက်လေတုပေါ်မှာရေတုရှိမြတ်စွာဘုရားပြောတာကအာဘောပဲပြောလိုက်တာအဲ့ဒီအာဘောကိုဘာသာပြောတော့အာဘောဆိုတာရေပေါ့ဆိုတော့ကျွန်တော်တို့ကလည်းညာကနှုတ်တော့ရေပြောတာနဲ့ကျွန်တော်ကမျက်လုံးထဲမှာပင်လယ်သမုဒ္ဒရာချင်းအင်းကရေတွေပဲမြင်လိုက်တာမြတ်စွာဘုရားပြောတဲ့အာဘောဆိုတာကရေကိုရင်ွေးတည်လဲအာဘောရေခဲတုံးတည်ဒီအာဘောရေ fluid တည်ဒီအာဘောအဲ့ဘာသာပြန်တဲ့လူတွေကအာဘောဆိုတာကိုရေလို့လည်းဘာသာပြန်လိုက်ကောကျွန်တော်တို့ကမျက်လုံးထဲမှာရေပဲမြင်တော့အဲ့လိုရှိတယ်ကြောင့်မလို့ဘုရားဟောဘုရားဟောလို့ပြောပြောနေတာကဖះကပါဠိလိုပြောပါတော့ဘာသာပြန်တဲ့လူတွေကျွန်တော်အတိတ်တွေလွယ်တစ်ထက်လွယ်တစ်ထက်လွယ်တယ်။နောက်စัจ java လာကြီးဆိုတာမြတ်စွာဘုရားယထာပိန်လို့အပြာဝိုင်းရှိတာကိုစัจ java လာခေါ်ပါတယ်လူတွေကအဲ့ဒီမှာဘာသာပြန်တဲ့လူတွေကအလုံးကြီးကိုစัจ java လာခေါ်တော့မြင့်မတော်ရှာမရဘူးဖြစ်တာ။ဒါပဲ။အဲ့တော့ဒီမှာကျွန်တော်ကြည့်ဝက်ကဆိုတာကအညို့အညို့ကဘာမှမကြည့်တဲ့အခါကျတော့နောက်ခါတခါတည်းပညာရှိရအာခါတည်းခွဲစိတ်ပြီးလို့ကြည့်တဲ့အခါမှာကြောက်ကတဲ့။ဩအဲ့တော့ကျွန်တော်ကအခုကြောက်ကနေကျွန်တော်သိတယ်တော့ကြောက်ကကရာဆိုရင်အဲ့လိုလာတာအဲ့တော့ကျွန်တော်ကသိရမှာကဝက်ကဆိုတာပဲမြတ်စွာဘုရားဟောတာအညို့တို့ကြောက်ကဆိုဘုရားဟောမဟုတ်ဘူးဘုရားဟောမဟုတ်ဘူးဆိုတာမြတ်စွာဘုရားကိုရောမစားကနေပြောသွားတာမဟုတ်မြတ်စွာဘုရားပြောတာဝက်ကပဲပြောတာအတိတ်ပဲပြန်တဲ့လူရဲ့အကောက်ကတိတ်အရေးကြီးတယ်လေအဲ့ဒါမှကျွန်တော်အထင်းနဲ့အမြင်နဲ့လွဲကုန်တာအဲ့ဒါတွေကြောင့်ပြောတာတော့ကျွန်တော်တို့ကတိထားမှာကသူကသဘူဒီပါလက်ရတောင်ကျွန်းလို့ပြောလိုက်တဲ့အတိတ်ပဲကအရှင်းဘက်ကိုမျက်နှာမူလို့ရှိရင်ဒီဘက်ကဟာဒီတောင်ဝက်မဟုတ်လို့သူကသဘူဒီပါလက်ရတောင်ကျွန်းလို့ပြောလိုက်တာမြတ်စွာဘုရားကလည်းပြောခဲ့တာကတော့ကျွန်တော်တို့ဒီကဘာကြီးဒီမြင့်မို့တောင်ဝက်နေကြည့်မယ်ဆိုလို့ရှိရင်တောင်ဘက်အချမ်းမှာရှိတယ်သိမ့်ပါပညာရှင်တွေကလည်းပဲကျွန်တော်တောင်ဘက်အမ်းမှာရှိတယ်ဆိုလို့ကျွန်တော်ကတောင်ဘက်အချမ်းလို့ပြောနေတာ ఓ ဆိုတော့သဘူဒီပါဆိုတာကတော့ခုနတတိယပြီဒီလိုပြောတာလေအဲ့တော့တချို့ဝေါဟာရတွေကတကယ်တမ်းကျတော့မြတ်စွာဘုရားကိုယ်တိုင်ပြောခဲ့တာမဟုတ်ပါဘူးကျွန်တော်တက်တည်ပြချင်တာမြတ်စွာဘုရားဟောတာပါဠိအစစ်အမြစ်ကိုပဲဟောဝါတာဘာသာပြန်တဲ့လူတွေကတစင်ပြီးတစင်ဘာသာပြန်တဲ့ခါမှာအရာောက်တင်လွဲပြီးတော့ကျွန်တော်တို့တွေကတစ်ခါတရံကြရင် miss leading ဟာတွေကိုကျွန်တော်ကအသေးမှတ်ပြီးတော့ဟုတ်တယ်ထင်နေကြတာဒါအောင်ကျွန်တော်ကထောက်ပြနေတာလေအဲ့ဒါကိုပြောတာအဲ့တော့ဇဂုတိပါလက်ရတောင်ကျွန်းဆိုတာအဲ့ဒါမြတ်စွာဘုရားကပြောခဲ့တာတောင်ကျွန်းလားဟုတ်လားမဟုတ်လားအဲ့ဒါကြတော့ကျွန်တော်လည်းဉာဏ်မပြီးတော့မသိဘူးတို့အားဖြင့်စာထဲမှာတော့ကျွန်တော်အယူဆတော့အဲမြင့်မို့တောင်းရဲ့အရှိဘက်ကိုအရှိလို့ခေါ်ရင်အောက်ဘက်ကဟာကိုတောင်းကျွန်းလို့ခေါ်တော့မှာပေါ့ဒါကိုပဲကျွန်တော်ယူဆတာပဲလေသမီးကနားပါမလို့ဟုတ်တယ်ဦးသားလေးလူပြေရနှစ်တရာပေါ့နတ်သက်ကကိုစံကိုစံလေးတဲ့ဒါပေမဲ့လူပြေကိုပဲပေါ့တော့တချို့နှစ်ပြေအောင်မနေရသလိုနတ်ပြေရလည်းအဲ့လိုပဲနှစ်ပြေအောင်မနေရတဲ့နတ်တွေရှိတယ်ရှိတယ်လေအဲ့ဒီပြင်းလေးမျိုးတွေကတော့ခုတယ်ရှိတာပေါ့ရှိတာပေါ့တရားဟောနေရတာမှဟိုနင်းနူးကဗာမီလဲဆိုတော့ကျွန်တော်ဒီစัจ java လာကြီးမှာနေရရှိတယ်သူနဲ့ကပ်နေတာဗာရှိတယ်ဆိုတော့ mercury ရှိတယ်ကျွန်တော်တို့ကဘာကြီးကဒီနေကိုတပတ်ပတ်ဖို့365ရက်ကြာတယ်နော်သူကရက်ဘယ်လောက်လဲ80ရက်80လောက်ပဲကြာတယ်ဘာလို့လဲနေနဲ့နီးလာတဲ့ခါကျတော့သူ့ရဲ့တစ်နှစ်ကာလကြီးရက်80ကျွန်တော်တို့က365ဘာဖြစ်တော့အဲ့လိုတွေကွာနေလဲလို့ကျွန်တော်မေးစရာအကြောင်းရှိတယ်မြင့်မို့တောင်းကစက်ကြောင်လိုက်အလဲမှာကျတော့နေနေလဲဝေးနေတယ်ဆိုရင်ပြောမယ်ဆိုရင် तू อ่ะအနှစ်တရာလို့တရက်လို့ပြောရဲဆိုတော့တဘာဝကြာတာပေါ့ပြောမယ်ဆိုရင်လေဟိုကျွန်တော်တို့ကဘာကဒီနေကိုတပတ်ပတ်ဖို့က365ကြာတယ်ဟိုဘက်ကနောက်ကဂျူပီတာကြာတော့ तू อ่ะသူ့ရဲ့တစ်နှစ်က900ရက်က900လောက်ဖြစ်သွားတယ်အ
နေနဲ့ဝေးလေဝေးလေကျွန်တော်အဲ့လိုအတိုင်းတန်းတယ်တရားလို့ကျွန်တော်ကွာနေရာမှာကွာတရားကျွန်တော်ဒီနံပါတ်တွေဆိုတာကပြည့်ညတ်တယ်အဲ့ဒါတွေအဟုတ်သွားပြီးတော့ကျွန်တော်ယူမယ်ဆိုရင်လည်းပဲသူကဒီမာကူရီယာရရှိတဲ့ကြားလဲဆိုသိမှပညာရှင်တွေကသူကပြောတော့ဘောကဘာမှနားမလဲသူပြတော့ကွာယုံရတာလေအဲ့ကိုကိုယ်တိုင်လည်းသိတာမှမဟုတ်ဘူးအဲ့တော့မသိတဲ့သူကနားမလဲသူကပြောရစားအဲ့ဒါမျိုးပေါ့သိပြရလေကိုကလည်းညာမမီသူကသူပြောတာဆိုကွာအဟုတ်ဒီမှားပြီးတော့ပဲလိုက်ပြီးတော့အဲ့နံပါတ်ကြီးရှောက်မှန်တယ်တောင်ကျွန်တော်ကဟို user name ဘလောက်ဘလောက်ဆိုအဲ့ဒီနံပါတ်ကြီးကျွန်တော်တို့က relevant မဖြစ်တော့ဘူးဒါတွေကအတားထားလိုက်တော့အနှစ်တာရောပဲကွာယူရမှာလေတဘောပါလေတောင်ကျွန်တော်ပြတ်ချင်တယ်ကဲကျွန်တော် deep break လေးကြီးတာပေါ့နော်ဟုတ်ကဲ့